တို့ရဲ့ Top Show Series Episode 1ကိုစတင် sharing မလုပ်ခင်အချိန်မှာကျမအနေနဲ့ဒီကျမတို့ Miss Agripina ကဘာကြောင့်မို့လို့ဒီ Top Show Series ကိုပြုလုပ်ရတယ်ဆိုတဲ့ရည်ရွယ်ချက်ကလေးကိုပြောပြပေးချင်ပါတယ်။အားလုံးသိတဲ့အတိုင်းပဲကျမတို့ Miss Agripina ကမြန်မာနိုင်ငံမှာရှိတဲ့စိုက်ပျိုးရေးလူငယ်အမျိုးသမီးနှစ်ဦးကနေစတင်တည်ထောင်ပြီးတော့မြန်မာနိုင်ငံမှာရှိတဲ့စိုက်ပျိုးရေးလူငယ်များတောင်သားတောင်သူများနဲ့တောင်သူများအတွက်သူဥတီထွေမှုစွမ်းရည်တွေကိုတိုးတက်လာဖို့အတွက်ရည်ရွယ်ပြီးတော့စတင်တည်ထောင်ထားတဲ့အာကိုတူကိုဒလူငယ်အဖွဲ့အစည်းတစ်ခုဖြစ်ပါတယ်။ဆိုတော့ဒီအဖွဲ့အစည်းရဲ့အဓိကရည်ရွယ်ချက်ကလည်းယခုလက်ရှိစိုက်ပျိုးရေးနယ်ပယ်မှာကယ်ရီယာမျိုးမျိုးမှာရပ်တန့်နေကြတဲ့လူငယ်စိုက်ပျိုးရေးတောင်သားတောင်သူတွေစိုက်ပျိုးရေးလူငယ်တွေတောင်သူလယ်သမားတွေအတွက်inspiration motivation နဲ့ idea ကောင်းတွေကိုဒီအစီအစဉ်အားမှာတဆင့်ရရှိစေရန်အတွက်ရည်ရွယ်ပြီးတော့ပြုလုပ်ပေးတာဖြစ်ပါတယ်။ကျမတို့ဒီအစီအစဉ်ရဲ့အဓိကထူးခြားတဲ့အချက်ကတော့ကျမတို့ဖိတ်ကြားထားတဲ့ဧည့်သည်တို့ရာဆိုရင်ယခုစိုက်ပျိုးရေးလောကရဲ့ပြင်ပလက်ရှိတကယ်နယ်ပယ်မှာအောင်မြင်နေတဲ့စိုက်ပျိုးရေးကုမ္ပဏီပိုင်ရှင်စီ recording မလုပ်မယ် agri business entrepreneur တွေပြီးတော့ agri business လောကမှာအောင်မြင်နေတဲ့ဒီ leader တို့ကနေပြီးတော့အောင်မြင်နေတဲ့လူတွေကိုဖိတ်ကြားထားပြီးတော့မှဒီ top show season ကို session ကိုပြုလုပ်တာဖြစ်ပါတယ်။ဒါအပြင်ဒီ program ရဲ့နောက်ဆုံးမှာလည်းဒီ program ကိုလာရောက်ပြီးတော့ join ကြတဲ့ participant တွေကနေပြီးတော့ယခု sharing လုပ်ပေးနေတဲ့လုပ်ငန်းရှင်တွေကိုမိမိမေးလို့တဲ့မေးခွန်းနေရှိတဲ့မေးခွန်းနေရှိတဲ့ဆိုရင်အမေးဖြေကဏ္ဍမှာလည်းဝင်ရောက်ပြီးတော့မေးမြန်းလို့ရပါတယ်။ဒါကြောင့်မလို့ကျမတို့ Miss Agripina team ကနေပြီးတော့ဒီနေ့စတင်ကျင်းပတဲ့ Agri Business Entrepreneurship Talk Show session ကနေပြီးတော့မှတစ်စင်စိုက်ပျိုးရေးလူငယ်တွေအတွက် impact ကောင်းတစ်ခုကိုဖန်တီးပေးလိုက်လိမ့်မယ်လို့ပြောလဲပါတယ်ရှင်။ဆိုတော့ကျွန်တော်ပြောတဲ့စကားနားလည်လားတော့မသိဘူး။နားမလည်မှကြောက်လို့ဟုတ်ကိုနားလည်ပါတယ်ရှင်ဟုတ်ဟုတ်ကဲ့တော်လေးတက်တာနားလည်ပါတယ်ဟုတ်ဟုတ်ကျွန်တော် native speaker မဟုတ်တဲ့အတွက်အကျိုးဟာကြတော့ဒီစကားမှပြေလို့တယ်ရလားဟုတ်ကဲ့ကိုနားလည်ပါတယ်ရှင် okay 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 အဲ့ဆိုရင်ပထမဆုံးအနေနဲ့ကိုဟို self introduction ပေါ့နော်ကိုနဲ့ပတ်သက်တဲ့အနေနဲ့ရှင်းပြချင်ပါတယ်ကျွန်တော်နာမည်ကတော့ Tomoaki Inui ဒီကျွန်တော်တည်တဲ့လို့ကြတော့ Tomo အရှည်ဆုံးလဲလုံယူပြီးတော့ TOMO Tomo လို့ပဲကိုကြပါတယ်ဒီကျွန်တော်တို့ company ဝန်သားကြတော့ကျွန်တော်ကောင်းကောင်းမြန်မာနာမည်နဲ့ကောင်းကောင်းလို့ကိုကြတာပေါ့နော်ဒီအခုလက်ရှိကျွန်တော်ကပါလို့လဲဆိုတော့ဒီ Borderless မြန်မာ company ရဲ့ group CEO ပြီးတော့ရှင် Borderless Lean CEO နဲ့ founder နဲ့ BMF company ရဲ့ CEO နဲ့ပေါ့နော်ဒီသုံးခုအခုဟိုတာဝန်ယူပြီးတော့လုပ်နေပါတယ်ကျွန်တော်မွေးတာတော့ဒီဂျပန်မြို့နယ်တဲ့ကျိုဂျပန်တဲ့ဂျပန်မှာကျိုတိုမြို့နယ်ဒီဂျပန်နယ်တည်လို့ရှိတယ်ဆိုတော့အဲ့ဒါတော့မသိဘူးပေါ့နော်အခုလက်ရှိအသေးရွယ်ကအသက်30ဖြစ်ပါတယ်ဒီကျွန်တော်တက်ကတော့တော့စိုက်ပျိုးရေးနယ်ကတော့ဘာမှမဆိုင်ဘူးဒီ IR ဆိုတော့ International Relation ပေါ့international relations အတိတ်က politics နဲ့ပတ်သက်တဲ့ or development နဲ့ပတ်သက်တဲ့ human rights နဲ့ပတ်သက်တဲ့အဲ့လိုမျိုးဟာနဲ့ပတ်သက်တဲ့လေ့လာခဲ့တာပေါ့နော်။ဟောပြီးတော့ချင်းကျွန်တော်အမေရိကန်မှာလည်းကျောင်းသိခဲ့တယ် Oklahoma University ။အဲအမေရိကန်မှာကျောင်းသိတော့လည်း IR major နဲ့သိခဲ့ပါတယ်။ကျွန်တော်ကတက်ကတော့9နှစ်တက်တဲ့အချိန်မှာတက်ကဘာကိုလေ့လာခဲ့လဲဆိုတော့ number 1ကတော့မြန်မာနိုင်ငံရဲ့ human rights situation ပေါ့။ဒီပြည်နယ်မှာဘာဖြစ်နေရလဲအရင်တော့ history ထဲမှာဘာဖြစ်ခဲ့တာလဲဒီအကိုလက်ရှိဘာဖြစ်နေရလဲပေါ့နော်အဲ့ဒါကိုလေ့လာကြည့်ပါလေအဲ့ဒါကိုလေ့လာပြီးကြာတော့ကျွန်တော်တောင်ဆင်းကဒီကျောင်းတက်တော့ပေါ့နော်ဒီ Japan Association for Refugees ဆိုတော့ NGO တခုပေါ့ဒီ NGO အတိတ်ကဘာလို့လဲဆိုတော့ဒီဟိုအာဖရိကာလို့မြန်မာနိုင်ငံမှာတက်ပါတယ်ဒီ Syria နိုင်ငံတို့တခြားနိုင်ငံနဲ့ဒုက္ခတဲ့အနေနဲ့ဂျပန်နိုင်ငံကိုရှောင်လာတဲ့လူကိုကုလပေးတဲ့ NGO ဖြစ်ပါတယ်ဒီ NGO မှာကျွန်တော်ကဒီအတိတ်ကတခြားနိုင်ငံနဲ့ရှောင်လာပြီးတော့အလို့မရတဲ့လူကိုအလို့ရှာပေးတဲ့ဒီတာဝန်တခုအလုပ်ခဲ့တာပေါ့နော်အဲ့ဒါပြီးတော့ရှင်ကျွန်တော်2016မှာဒီ startup company ပေါ့တောင်းကိုလောက်ဟိုတနစ်ကွက်အတွင်းမှာဟိုလုပ်ခဲ့ပါတယ်ဒီ company တောင်းကိုတောင်းကိုအလို့နံပါတ်1အနေနဲ့ Corriba company ပေါ့နော်ဒီ Corriba company ဆိုတော့ကဒီ Bangladesh နိုင်ငံပေါ့နော် Bangladesh နိုင်ငံမှာဒီဘာလဲအတဲကျော့စေရုံလားအတဲကျော့စေရုံရှိတယ်အဲ့မှာ engine တော့ WhatsApp WhatsApp ကိုကျော်တယ်ကျော်ပြီးမှ Japan export လုပ်ပြီးတော့ Japan မှာတဆင့်ရောက်တာပေါ့ brand တောင်းပြီးတော့ဂျပန်မှာရောက်လာပေါ့နော်အဲ့ဒါကအတိတ်ကဘာရွေးကျန်လို့လာလို့ဆိုတော့ကဘင်္ဂလားဒေ့ရှ်နိုင်ငံဆိုတော့ကနေရာချင်းချင်းနဲ့ပဲဒီဟိုလမ်းဆိုင်အချင်းချင်းနဲ့ပေါ့နော်ဒါပေမဲ့ population ကအများကြီးရှိတာပေါ့အဲ့ချင်းမှာကျတော့အလုတ်ကင်ကွယ်မရတဲ့လူတွေများတယ်တချို့လူဒီ handicap ပေါ့နော် handicap disability ရှိတဲ့လူကျတော့အလုတ်ရှာရတာရန်ခက်တယ်single mother ဆိုရင်လည်းအလုတ်ရှာရတာရန်ခက်တယ်ပေါ့
အဲ့လိုမျိုးဟိုအလို့ရှာရတာအခက်အခဲရှိတဲ့သူကိုအလို့ခိုင်ခွင့်ပေးမယ်ဆိုတော့အရွေးချင်တယ်လုပ်ခဲ့ပါတယ်ဒီနံပါတ်1အနေနဲ့ကလို Borderless Social Fund in Turkey ဒါကအတိတ်ကပါတယ်ဆိုတော့ဟိုကျွန်တော်ကြောင်းတက်တော့အောင်ဆိုင်အတိတ်ကဆူရီးယားနိုင်ငံကဒီ Turkey နိုင်ငံ Turkey နိုင်ငံနဲ့ကပ်နေတဲ့ဆူရီးယားနိုင်ငံပေါ့နော်ဆူရီးယားနိုင်ငံမှာဒီဟို revolution တကု spring revolution တကုဖြစ်ပြီးတော့စစ်တိုက်ကြတာပေါ့စစ်တိုက်ပြီးတော့ Turkey နိုင်ငံကိုအများကြီးဆေးပဲရှောင်နေရှောင်လာတာပေါ့နော်သူတို့ကအလို့ခိုင်ခွင့်တကုပေးဖို့အတွေ့အဆုံမှာဒီ fund တကုတောင်းခဲ့တာပေါ့ဒီအနောက်ဆုံးအနေနဲ့ကတော့ Post & Post Company ဖြစ်ပါတယ်ဒီ Post & Post Company ကဒီအတိတ်ကဂျပန်မှာ reuse ဆိုလို့ကဂျပန်မြန်မာနိုင်ငံမှာပြီးတော့လာဒီ second hand clothes ပေါ့နော် second hand clothes ကိုဒီဂျပန်မှာဝယ်တယ်ဂျပန်မှာပြန်ရောင်းတယ်ပေါ့အတိတ်ကရွေးချယ်တော့ဒီ environment friendly ဖြစ်အောင်ပေါ့နော်ဂျပန်နိုင်ငံဆိုလို့ကဒီ developed နိုင်ငံတဲ့မှာ country တဲ့မှာအမိုက်အများဆုံး company တဲ့မှာပါတာပေါ့အဲ့ကြောင့်ဒီအမိုက်ကို short ချလို့ရအောင် sustainable environment ဖြစ်အောင်ဒီဟို recycle ပေါ့နော်ဖြစ်အောင်ဆိုတော့ရွေးချယ်လို့လုပ်ခဲ့ပါအဲ့ဒါကတိကဒီ social business နဲ့ပတ်သက်တဲ့ startup company တုံးကူမှာဒီမှာလုပ်ခဲ့တာပေါ့အဲတောင်းကောမှာတနည်းကွဲတော့အလိုလိုပြီးကကြတော့ဒီ marketing နဲ့ပတ်သက်တဲ့ operation နဲ့ပတ်သက်တဲ့ဟို management နဲ့ပတ်သက်တဲ့ဒီ business development နဲ့ပတ်သက်တဲ့ပေါ့နော်အဲ့လိုမျိုးဟာကိုကျွန်တော်လေ့လာခဲ့ပြီးတော့2016ဒီမှာ2019စနေလပိုင်းမှာမြန်မာနိုင်ငံကိုရောက်လာပါတယ်ဟာတကွကြိုးသွားပြီနံပါတ်30ဟောဒါကကျွန်တော်ရဲ့ဘယ်လိုပြောမလဲဇလံပေါ့ပြီးတော့ရှိရင်ကျွန်တော်ရဲ့ဒီ my story with myanmar ပေါ့နော်ဒီမြန်မာနိုင်ငံနဲ့ဟာဖုန်းအပ်ပါဖြစ်လားရပါတယ်အတိုင်းပါပဲဟောကျွန်တော်ကမြန်မာနိုင်ငံနဲ့ဗင်နီယာမဒီချိန်မိရတယ်တွဲမိရတယ်ပေါ့နော်အဲ့ဒါကကျွန်တော်က2017တုန်းက2017ကကျွန်တော်ကဒီတက်ကတော့ပထမနှစ် freshman ပေါ့ freshman year ပေါ့နော်အဲ့နေ့မှာကျွန်တော်ကဟိုတက်ကတော့ဝင်တယ်တက်ကတော့ဝင်ပြီးကကြတော့မြန်မာလူမျိုးတယောက်နဲ့တွေ့တယ်ဒီဂျပန်မှာရှိတဲ့မြန်မာလူမျိုးပေါ့ဒီမြန်မာလူမျိုးကအဲ့တိုင်းနိုင်ငံနဲ့မြန်မာနိုင်ငံရဲ့နေစာခရင်ပြည်ပေါ့နော်ခရင်ပြည်မှာအမေတိုင်းသွားနေကြတယ်လို့ပေါ့ကျွန်တော်ကတွေ့နေတွေ့ပြီးကကြတော့သူကမြန်မာနိုင်ငံနဲ့ပတ်သက်တဲ့အရှင်းပြတာမြန်မာနိုင်ငံဆိုတော့ဒီတော့ခရင်ပြည်ဆိုတော့ဒီတော့ဟိုသူတို့နေတဲ့နေရာဒီတော့ဒီကျွန်တော်အသက်16နှစ်အတွက်တခါမှနိုင်ငံကြားလည်းနိုင်ငံတခြားနိုင်ငံနဲ့မတွေ့ဘူးပေါ့နော်အဲ့ချိန်မှာအဲ့မြန်မာလူမျိုးရဲ့ဒီစကားကိုနားတောင်ပြီးကကြတော့အယားဟန်ကိုစိတ်ဝင်စားတာအယားဟန်ကိုစိတ်ဝင်စားတော့ကျွန်တော်လည်းတွားချင်တယ်ကျွန်တော်လည်းမြန်မာနိုင်ငံတခါတော့ရောက်ချင်တယ်အဲ့ကြောင့်မလို့ဒီမြန်မာလူမျိုးတယောက်အကိုတယောက်ပေါ့နော်ကိုတယောက်ကိုနေတောင်းပြီးတော့ကျွန်တော်ဟိုကိုသားပဲတော့ရလာပေါ့အဲ့ဒါနဲ့ကျွန်တော်အသက်16နှစ်တုန်းကဒီမြန်မာနိုင်ငံဆိုပေမဲ့ဒီဘယ်လိုပြောမလဲဒီအသွင်းမဟုတ်ပေါ့နော်ဒီအပြင်ပဲပေါ့ဒီပြင်ပြင်နဲ့တိုင်းနိုင်ငံရဲ့နေသားကိုကျွန်တော်ရောက်ပါတယ်။အဲရောက်တဲ့အချိန်မှာကျွန်တော်အတိတ်ကရောက်သွားတဲ့နေရာကအဲဟိုအဲနည်းနည်း conflict sensitivity ပြနေတဲ့ area ပေါ့။ဒီနည်းနည်းဟိုပြီးခဲ့တဲ့နှစ်ပေါင်း60ကတည်းကဆက်ပဲရှောင်းလို့လို့ပါလို့လို့ပေါ့နော်။ဟိုအရင်ခက်ခဲရှိနေတဲ့ area ဖြစ်ခဲ့ပါတယ်။အဲ area မှာကျွန်တော်သွားပြီးကြတော့ဟိုအဲ့မှာရှိတဲ့လူနဲ့ဆက်ဆံတာပေါ့။ဒီအစားလို့လူစိမ်းဆိုတော့ဒါကြီးတော့မရင်းနှီးဘူးပေါ့နော်ဒါပေမဲ့တနေ့နှစ်နှစ်သုံးနှစ်လည်းနေငါးနှစ်ကြားလာပြီးကကြတော့သူတို့ ਨੇ ရင်းနှီးလာတယ်ဒီကျွန်တော် ਨੇ အသေးရွယ်သူတွေလူ ਨੇ လည်းတွေ့တယ် same generation ပေါ့နော်သူတို့ ਨੇ တွေ့ပြီးကကြတော့ကျွန်တော်ကဘလို့ကန်စားရလဲဆိုတော့ကျွန်တော်ကအသက်16နှစ်အတည်ဂျပန်မှာဝင်နေခဲ့တာကိုယ့်ဘဝတဲ့အဆင်ပြေတယ်ကိုမီတာစတဲ့အဆင်ပြေတယ်ဝင်ငွေတကုတ်တဲ့အဆင်ပြေတယ်ဒါပေမဲ့သူတို့ရဲ့ဘဝကိုကြီးပြီးကကြတော့သူတို့ရဲ့ life ကိုကြီးကြီးပြီးကကြတော့ကျွန်တော် life နဲ့သူတို့ life နဲ့အများကြီးဟာကျွန်တော်ကြတော့ကိုကြိုက်တဲ့ဟာကိုစားလို့ရတယ်ကြိုက်တဲ့နေရာကိုသွားလို့ရတယ်ကြိုက်တဲ့အလို့ယူရလို့ရတယ်ဒါပေမဲ့ဒီအဲ့ area မှာနေတဲ့လူရဲ့ဘဝကြတော့ဘယ်လိုဖြစ်လဲဆိုတော့ကြိုက်တဲ့နေရာကိုသွားလို့မရဘူးအနေများတဲ့ dangerous space တဲ့နေရာလည်းရှိတယ်ပြီးလို့ရှိရင်ကြိုက်တဲ့အလို့ယူရလို့မရဘူးကြောင်းတက်မယ်ဆိုပေမဲ့ကိုပတ်ဆံအကြောင်းအမျိုးမျိုးပေါ့နော်အမျိုးမျိုးအကြောင်းနဲ့ကြောင်းမတက်နိုင်တဲ့လူတွေရှိတယ်အဲ့လိုတွေ့ပေကကြတော့ကျွန်တော်ရဲ့ဘဝနဲ့သူတို့ရဲ့ဘဝ life change အရင်ကွာနေတာပေါ့အဲ့ချိန်မှာကျွန်တော်အယံဝနေတာအာကျွန်တော်ကတော့ရွယ်ကွင်းအများကြီးရှိတယ်လို့ဒါပေမဲ့တို့ကရွယ်ကွင်းမရှိတယ်လို့အဲ့ဒါဝနေတဲ့အချိန်မှာကျွန်တော်တကယ်ချင်းတရားကိုပြောပြတာအာဝနေ1 minute နေပါနဲ့အဲ့ဒါနဲ့သူကပြောလို့ဆိုတော့ဒီကမြကရွယ်ကွင်းရှိတာပဲကျွန်တော်ကရွယ်ကွင်းမရှိဘူးအဲ့ဒါဝနေနေတာမဟုတ်ဘူးလေကမြကင်တာတဲ့ရွယ်ကွင်းရောတုံးပြီတော့ကျွန်တော်တို့ရွယ်ကွင်းရအောင်လုပ်ပေးပေါ့သူကအဲ့လိုပြောတာပေါ့အဲ့လိုပြောပြီးကကြတော့ကျွန်တော်ကအာစင်းညင်းညင်းတော့မရဘူးဝမ်းညင်းနေတော့မရဘူးကျွန်တော်ကရွယ်ကွင်းရှိတဲ့လူ
အဲ့ဒါဆိုရင်ကျွန်တော်ရဲ့ rights of choice ပေါ့ rights to choice ပေါ့နော် choose ပေါ့နော်ဒီရွေလိုရတဲ့အကွင့်တစ်ခုပေါ့ရွေကွင့်မရှိတဲ့တူအတွက်တွန်းလိုက်ရောကောင်းမလားပေါ့အဲ့လိုမျိုးကျွန်တော်ကအဲ့လိုမျိုးကျွန်တော်ကစိတ်ထဲမှာခံစားတာပေါ့နော်အဲ့လိုခံစားပြီးကကြာတော့ကျွန်တော်ကမြန်မာနိုင်ငံကကြောင်းပြင်းကျွန်တော်မြန်မာနိုင်ငံကလာပြန်လာမယ်ပြန်လာပြီးတော့တခုခုပေါ့ NGO ပြတ်မလား JICA ပြတ်မလား UN ပြတ်မလားဟိုစီပိုက်ပြတ်မလားဘာလဲတော့မသိဘူးဒါပေမဲ့မြန်မာနိုင်ငံမှာရှိတဲ့ရွေးကွင်းမရှိတဲ့လူအတွက်ရွေးကွင်းတခုပေးတော့ရတဲ့ဖြစ်ချင်တယ်ဆိုလို့ပေါ့ကျွန်တော်ကဆုံးဖြတ်ခဲ့ပါတယ်ဟုတ်အဲ့ဒါကကျွန်တော် ਨੇ ပတ်သက်တဲ့ဇလံပေါ့ဟုတ်ပြီးတော့ရှိရင်နံပါတ်လက်ချက်လက်ချက်ဟုတ်အဲ့ဆိုရင်ကျွန်တော်ကဒီနေ့ social business social enterprise ပေါ့နော် social venture လို့လည်းခေါ်တယ် social startup လို့ပြောလို့ရှိတယ်ဒီ social business နဲ့ပတ်သက်တဲ့ဇာတ်ကပြောမှာပေါ့ဒီ social business လို့ဇာတ်ကလုံးကိုကြားဖို့တဲ့လူတစ်ချက် zoom ကျွမ်းကျင်တယ်မသိဘူးအကုန်လုံး zoom ကျွမ်းကျင်နေဆိုရင်တစ်ချက်ဟိုပါပဲ hands up လို့ပြောလို့ရတာမဟုတ်ရင်လည်းဟိုက chat box ထဲမှာရေးပေးလို့ရတယ်မကျွမ်းကျင်တဲ့လူကတော့အကျဆက်မရှိဘူးကျွမ်းကျင်တဲ့လူကတော့နည်းနည်းစာ raise up social business ချပူတယ်ဆိုရင်တော့ကျွန်တော်တောက်ပြပေးပါဘယ်နေရာလောက်ရှိတယ်တော့ကျွန်တော်တို့မမြင်ဘူး organizer မြင်ရလားဘယ်နေရာလောက်ရှိတော့ social business နဲ့ပတ်သက်ချပူတယ်လို့နော်လောဆယ်လက်ထောင်ထားတာ၂ယောက်တွေ့ပါတယ်ဟုတ်ကဲ့၂ယောက်ဂျန်နဲ့လူကတော့မတည်တာ zoom မကျွမ်းနေတာတော့တားလိုက်ပါတော့ okay အဲ့ဆိုရင် social business ဆိုတာကလုံးကအရာနားလည်မှုလွှဲနေတာလည်းရှိတယ်ဒီ understanding ဒီ white definition ပေါ့နော် understanding ကနည်းနည်းချဲ့ရတာပေါ့အဲ့ကြောင့်တရားနဲ့တရားနားလည်မှုမတူဘူးနားလည်တာတော့မတူဘူးပေါ့ဟောအဲ့ကြောင့်ကျွန်တော်တို့နည်းနည်းဒီ social business နဲ့ပတ်သက်လို့ရှင်းပြချင်ပါတယ်ဟုတ်နောက် slide ဒီ number 5တော့ပြလို့ရတာဟုတ်ဒီ social business လို့ကဟောလော်လေကိုပြောမယ်ဆိုရင်ဒီ social problem ပေါ့ဒီဖြစ်နေတဲ့ပြဿနာကိုကျွန်တော်ပြင်ရှင်းမယ်အဲ့ဒါကအလွယ်ဆုံးပေါ့နော်ဒီအဲ့ဆိုရင် social problem ဆိုတာဘာလဲ what is social problem ဒီ social problem မှာတဲ့ဘာပြဿနာရှိတယ်ဆိုတော့ chatbot ဆက်မှာရေးပြလို့ရတာကိုယ့်အကိုတီးတာတဲ့ social problem ဆိုဥပမာဘာရှိလဲဆိုတော့တီးတယ်လို့ရှင်း chatbot chat တင်မှာ writing လုပ်ပြလို့ရတာပြပြလို့ရတာကျွန်တော်ကမြန်မာစကားလို့ပြောတယ်။ဒါပေမဲ့မြန်မာစကားလုံးဝမပတ်သက်လို့မလို့ဂျင်းမဲဆိုရင်အင်္ဂလိပ်စာနေပြပြကောင်းပါလေ။ What is social problem? Organizer တချက်ပတ်ပြလို့ရလား။ကျွန်တော်မြန်မာစကားမပတ်သက်လို့မလို့မဟုတ်လားတံပွင့်ပြီတော့ဟုတ်ကိုဘယ်ရောက်လာမသိစားဝတ်နေရေးပါတဲ့တယောက်ကဖြေထားပါတယ်ဟုတ်ဟုတ်ပြီဟုတ်ပြီအမြင့်မြင့်ရှိတာပေါ့နော် social problem ဆိုတော့ကျွန်တော်ကဒီမှာဟိုအကုန်လုံးတော့မဟုတ်ဘူးတကူပြတက်ကိုနည်းနည်းပေါ့နော်နည်းနည်းလို့ရှင်းပြတယ်နံပါတ်ချက်နံပါတ်6 slice slice ဟုတ် poverty ဟုတ်တယောက်ရေးပေးတယ်လို့ရှိတယ်နော်ဒီ lower income or livelihood poverty ရေးပေးတာလည်းလို့ရှိတာပေါ့နော်ဒီ social property နဲ့ပတ်သက်တဲ့ပြောတဲ့အချက်မှာနံပါတ်1ခေါင်းစဉ်အနေနဲ့ပြောကြတာများတာကဒီ poverty နဲ့ပတ်သက်တဲ့ပေါ့အခုဆိုရင်တော့ SDG ဆိုလို့ဘာလို့လို့ဟိုအကုန်လုံးကပြောကြတဲ့စကားလို့ပေါ့နော်ဒီအတိတ်က poverty လို့ဆင်းရဲတာပေါ့ဒီဝင်ငွေနေတဲ့အကြောင်းဟိုကိုယ်ကလေးအကြောင်းဟိုမတက်ကိုင်းနိုင်တာမျိုးဒီဟိုအစားပေါ့နော်စားတဲ့အချိန်မှာအာဟာရပြည့်တဲ့ nutrient ဖြစ်တဲ့အဆအဆာကိုပေးမကျွင်းနိုင်တာမျိုးဒီဂျဲမိုက်ဟိုဟာတကူကဖြစ်သွားတဲ့အချိန်မှာစိတ်ကောင်းမသွားနိုင်တာမျိုးဒီမှာဓာတ်ပုံတဲမှာပါတယ်ဒီတန်းဘာလဲရေတန်းမတောင်းနိုင်တဲ့မျိုးမြည်မရတာမျိုးအမျိုးမျိုးရှိတာပေါ့နော်ဒါကတော့ဟိုမြန်မာနိုင်ငံမှာနေတဲ့လူဆိုရင်တော့တော်တော်များများမြင်ဖို့တယ်လို့တင်တာပဲအရင်တော့ရှင်းပြရတော့မလို့ပေါ့နော်နံပါတ်2ချက် like conflict ဒါလည်းကျွန်တော်တို့က social problem ပြမှာတခုလို့ပြောလို့ရတယ်ပေါ့ conflict ဆိုလို့ကအတိတ်ကစစ်ဟိုစစ်ပွဲတိုက်တာမျိုးပေါ့နော်စစ်တိုက်တာမျိုးပေါ့ဟိုအခုကဥပမာ Afghanistan ရှိတယ် Ukraine ရှိတယ်မြန်မာနိုင်ငံနဲ့ပါလာပေါ့နော်
အဲ့လိုမျိုး conflict ဖြစ်ပြီးကကြတော့အတိတ်ကဘာပြဿနာဖြစ်လို့ဆိုတော့ refugee ဒုက္ခတဲ့ဟိုဟာဆေးဘက်ရှောင်ပေါ့နော်ဟိုဆေးဘက်ရှောင်နဲ့လူတွေရှိတယ်ဆေးဘက်ရှောင်ဆိုရင်ခုနကကျွန်တော်ပြောသလိုဟိုရွေကွင်းနဲ့တခုမှမရှိတော့ဘူးပေါ့အဲစကန်းတက်မှာပဲねအပြင်မှာတွားလို့လည်းမရဘူးဒီအလို့ရွေကွင်းနဲ့မရှိဘူးပေါ့နော်အဲ့လိုမျိုးပြဿနာတွေရှိပါတယ်နံပါတ်6ချက်နံပါတ်6ဆိုဟုတ်ပြီးတော့ရှိရင်တော့ဒီ discrimination ဆိုလို့ကတိကပါလဲဆိုတော့မြန်မာစကားနဲ့တော့မရှင်းပြတ်တတ်ဘူးမရှင်းပြတ်တတ်ဘူးဒါပေမဲ့ဟိုဥပမာပေါ့ဒီဂျပန်နိုင်ငံမှာပါရှိတယ်ဆိုတော့ဟိုဥပမာပါနော် discrimination တဲ့မှာအများကြီးပါတယ် gender discrimination အာမင်းကလေးမလို့ယောက်ျားလေးမလို့ ਨੇ ဒီကွဲကြပြီးတော့သူတို့ကိုဟိုဆင်းရဲဟိုဘယ်လိုပြောမလဲဆင်းရဲတဲ့အနေနဲ့တားခဲ့တာမျိုးတားတာမျိုးမဟုတ်ရင်လူမျိုးနဲ့ပတ်သက်တဲ့ဘာလူမျိုးညာလူမျိုးရှိတယ်နော်ဒီလူမျိုးကိုကွဲကြပြီးတော့ဟာအဲ့လူမျိုးမကောင်းဒီလူမျိုးအကောင်းတယ်အဲ့လူမျိုးပေါ့နော်ဒီတကြောနိုင်ငံဆိုရင်ဘာသာနဲ့ဘာသာနဲ့တိုက်တာလည်းရှိတာပေါ့ဥပမာမွတ်စလင်လို့ဘူတာဘာသာလို့ခရီးယန်လို့ဘာလို့လို့ပေါ့နော်အဲ့လူမျိုးဟို minority majority အဲ့လူမျိုးကွဲကြပြီးတော့လူမျိုးတော့ဘာသာလို့ gender လို့အဲ့လူမျိုးအမျိုးမျိုးကွဲကြပြီးတော့ဟို social group တစ်ခုကိုအဆင်ပြေအောင်အဆင်မပြေအောင်ဟို social group တစ်ခုကအဆင်မပြေအောင်ဖြစ်သွားတာကိုကျွန်တော်တို့ကdiscrimination ကိုတာပေါ့ဒါလည်း social problem တစ်ခုပေါ့နော်ပြီးတော့ရှိရင် note ချက်ပြီးတော့ရှိရင် global warming ဒါကအခုတကဘာလုံးမှာပြဿနာဖြစ်နေတဲ့ဟာပေါ့နော်ဒီဟိုဒီကဘာကြီးရဲ့အပူချင်းကတက်လာပြီးကြတော့ဟိုဟိုဒီတော့ရေကဲတောင်ပေါ့နော်ရေကဲတောင်မှရှိတဲ့ရေကဲကဖြိုလာပြီးဖြိုလာပြီးတော့ဒီ sea level တက်လာပြီးကြောနိုင်ငံဆိုရင်2030ရောက်လို့ရှိရင်ဒီနိုင်ငံမှရှိတော့ဘူးနိုင်ငံကဒီလိုလောပဲခြံနေအဲ့ဒါစီလက်ပဲတက်လာတဲ့အကြောင်းပေါ့နော်အဲ့လိုမျိုးလည်းရှိတယ်မဟုတ်ရင်အခုစိုက်ပြောင်းနေတဲ့ပတ်သက်တဲ့လိုတဲ့လိုများပြီးပါကြတော့ global warming ဖြစ်လာတယ်ဒီ climate အရင်အပြောင်းလဲဖြစ်သွားတယ်ပြီးလို့ရှိရင်အရင်တော့မရှိခဲ့တဲ့ပေါ်ယောဂဖြစ်လာပြီးတော့ဒီနံပစ္စည်းတာမျိုးပေါ့နော်အဲ့လိုမျိုးတွေအများကြီးရှိတာပေါ့ဟုတ်နောက်တစ်ခုရတယ် climate crisis ဟုတ်ဟုတ်ပြီးလို့ရှိရင် climate crisisဒီဒပ်ပုံက2017တော့ဂျပန်မှာဖြစ်ခဲ့တဲ့ဟာပေါ့နော်အဲ့တော့ဘာဖြစ်လဲဆိုတော့ဟို earthquake ပေါ့ဗါလေငလင်းလာငလင်းဖြစ်လာပြီးတော့ကျတော့အိုး tsunami ကိုနဲ့လူကတောင်ဝန်းနဲ့တေးကြတာပေါ့နော်အဲ့လိုမျိုးဟာတွေဖြည်းဖြည်းချင်းအခုအနောက်မှာဒီ climate crisis တွေများလာပြီပေါ့ဒါလည်း social problem တစ်ခုတော့ပြောလို့ရပါတယ်ဟုတ်အခုကဒီကျွန်တော်တို့ကဒီအမျိုးမျိုးကျွန်တော်ကတော့ပြင်ပြတာပေါ့နော်ဒီ social problem ဆိုဒီတက်မကောက်အများကြီးရှိနေတယ်ဒီအကွန်လုံးကဒီအနေတာနဲ့နေလို့ရတာဒီတိုင်းပဲတားခဲ့လို့ရတာကျွန်တော်တို့ရဲ့ကျွန်တော်တို့ဘဝမှာဒီတော့ပြဿနာ social problem များနေတဲ့အချိန်မှာကျွန်တော်တားသမီးမွေးတယ်မိမွေးတယ် great grandchildren now နိပန်တရားနရဖြစ်ဟိုကြာသွားတဲ့အချိန်မှာဒီတိုင်းပဲကြာသွားရင် now ကျွန်တော်တို့ next generation ဘာဖြစ်လာမှာလဲပေါ့ဒါကိုစဉ်းစားပြီးကြတော့ကျွန်တော်တို့ဒီတိုင်းပဲနေတော့မရတော့ဘူးတခုခုတော့လုံးမရတော့မှာတခုခု action တော့လုံးမရတော့မှာ need a change ပေါ့တခုခုတော့အပြောင်းလဲဖြစ်ရအောင်လုံးမရတော့မှာပေါ့အဲ့အပြောင်းလဲဖြစ်ရအောင်လို့ပေါ့အတွက်ကျွန်တော်တို့ကခုနကလည်းပြောနေတယ် social business တခုပေါ့နော်ခဏနဲ့မရှင်းပြလိုက်ပါပေါ့နော်ဒါပေမဲ့ social business တခုတည်းမဟုတ်ဘူးဒီတချို့အစောရဒီဘယ်အစောရတယ်မပြောပါနော်အစောရဒီလုံးနေတဲ့အပိုင်းလည်းရှိတယ်ပြီးလို့ရှိရင် NGO လုံးနေတဲ့အပိုင်းလည်းရှိတယ်ဒီဂျိုင်ကာတော့ကိုယ်ကာတော့အဲ့လိုမျိုးလုပ်နေတဲ့အပိုင်းလည်းရှိတာပေါ့အမျိုးမျိုးရှိတယ်ဒီ change ဖြစ်ပေါ်တဲ့ social problem ပြင်ရှင်ပေါ်တဲ့လုပ်နေကြတယ်အပေါ်စီကအများကြီးရှိတယ်အဲ့တက်မှာ social business ဆိုတာဘာกว่าလဲ within these stakeholders ပေါ့နော် these stakeholders တက်မှာဘာกว่าလဲဆိုပြီးကိုကျွန်တော်တို့ချက်ရှင်းပြလိုက်မယ်ပေါ့နော်အဲ့ဒါကစနစ်ဟုတ်ကျွန်တော်ကဝန်တန်းဒီ company ဝန်တန်းပေါ့နော် company ဝန်တန်း interview ပြတဲ့အချိန်မှာ social business ဆိုတီလာကျွန်တော်အမြင်လိုက်မိတယ်ဒါပေမဲ့10ယောက်ရှိရင်10ယောက်လောက်တော့အဆအမတည်ဘူးပေါ့နော်ဒီ social business လို့ပြောတာ ਨੇ NGO လို့တင်နေလို့လည်းများတယ်အဲ့ဒါကိုကျွန်တော်တို့ချက်ချင်းပြလိုက်မယ်နော်အတိတ်ကဒီမှာကကျွန်တော်၃ခုပြသတယ် NGO ပြသတယ် social business ပြသတယ်ပြီးရင် traditional business ပြသတယ်ပြီးတော့ရှင်ပြပေးကြမှာကျွန်တော် purpose approach profit ပေါ့နော်ဒီ၃ခုနဲ့ပတ်သက်ပြီးရေးတာအဲ့ဒါဆင်ဘာကွာလဲဆိုတော့ဥပမာ NGO ဆိုရင် purpose အရွယ်ချက်ပေါ့နော်အရွယ်ချက်က social oriented ဒီ parahita အတွက်လူမွေးအတွက်ပြီးတော့ရှင် approach ကတော့ donation အတိတ်က donor နေပြီးတော့ budget ချလာမယ်အဲ့ budget ကိုချပေးလိုက်မယ်
ပြီးရင် profit နဲ့ပတ်သက်ပြီးပြောမယ်ဆိုရင် NGO က non profit ပေါ့။ညာနော်။ပြီးတော့ရှိရင်ဒုတိယတစ်ခု social business မတွားခင် sorry traditional business ပါလိုက်မယ်။ဟောညာဘယ်ဆုံးပေါ့နော်။ညာဘယ်ဆုံး traditional business နဲ့ပတ်သက်ရှင်းပြမယ်ဆိုရင်ဒီ purpose အရွယ်ချက်အတိအက profit oriented ပေါ့။ပတ်စံဒါပေါ့ရှင်းရှင်းနဲ့ပြောမယ်ဆိုရင်နော်။ပြီးရင် approach ဆိုတော့ business approach investment တဲ့မယ်ပြန်ရတာလည်းပတ်စံပြန်တွေ့မယ်။အဲ့ဒါနဲ့ပတ်စံကိုလေပတ်နိုင်အောင်လုပ်ပြီးတော့ဟိုပတ်စံရှာတာပေါ့နော်။ပြောရရှင်အနောက်ဆုံး profit profit ဆိုတော့ကအတိတ်က company ရတော့ shareholders ပေါ့ဒီအတိတ်က share ပါတဲ့လူဒီ stock ခြင်တဲ့လူပေါ့နော်သူတို့အတွက် profit ရောက်သွားတာပေါ့နော်ညာလားဟုတ်ဒီ social business ဆိုတော့ကအတိတ်က sorry အရှိ that's right once like before yeah okay အတိတ်ကဒီ social service ကျောင်းနေလာလို့ရလားမဟုတ်ဟာအရှိဟိုမဟုတ်ဘယ်အရှိတော့မလားအရှိ the slide နဲ့ slide ဖြစ်တော့ပြမလားခုန social business slide အဲ့အဲ့ဒါရအရှိတကူဟုတ်ပြီဟုတ်ပြီ okay အဲ့ဆိုရင် social business အတိတ်ကပါလဲဆိုဒီ NGO နဲ့ NPO နဲ့ပေါ့နော်ဒီ traditional business ကြားထဲမှာကျွန်တော်တို့ယူတာအတိတ်က purpose ကြတော့ social win တယ်ဒါကတော့ NGO နဲ့တူတာပေါ့ဒီကျွန်တော်တို့ company ဆိုရင်ဥပမာဒီတန်တူအတွက်စင်းရင်းတွေတို့အတွက်ဒီဟိုဒုက္ခတွေတို့အတွက်ပေါ့နော်အဲ့လိုမျိုး social win တို့ကြတယ် profit အတိတ်ကရပုံမဟုတ်ပြီးတော့ရှင် approach ဘလိုပုံစံနဲ့လုပ်ရလဲဆိုတော့ကျွန်တော်တို့က NGO နဲ့တော့မတူဘူးဒီတကောက်ရလို့ traditional business နဲ့တူတယ်ဒီ business approach ပေါ့ပြီးတော့ရှင်အနောက်ဆုံး profit ကြတော့ကျွန်တော်တို့ကဒီဟို traditional business နဲ့မတူဘူးNGO နဲ့မတူကျွန်တော်က profit ယူတယ်ဒါပေမဲ့အဲ့ profit ကို shareholder ကိုပေးတာမဟုတ်ဘူးတော့ gain နဲ့လို့ပေးတာမဟုတ်ဘူးအတိတ်ကကျွန်တော်တို့ကဒီ core community လို့core company လို့ဒီ reinvestment ပေါ့ core community မှာပဲဒီပါလို့လိုက်တာညအတိတ်ကဒီ3ချက်က social business နဲ့ NGO နဲ့ traditional business နဲ့ဒီ3ခုကွာတဲ့နေရာပေါ့နော်တချို့လိုတင်ကြတာကအာတကူကူလိုမျိုးပါရာဟိတနဲ့ပါတဲ့လုပ်နေတယ်ဆိုရင်တော့ social business တော့ဒါပေမဲ့မဟုတ်ဘူးပေါ့နော်တချို့ company က traditional business လို့ ਨੇ ဟို CSR အခုတိတ်ဒီစကားလုံးမသုံးတော့ဘူးပေါ့နော် CSR ဆိုပြီးတော့ဒီဥပမာဂျပန်မှာရှိတဲ့ company Uniqlo company ကဒီအင်ဂျင်ပြန်ကောက်မယ်ပြန်ကောက်ပြီးတော့ဟိုဒုက္ခတဲ့စကားကိုပို့လိုက်မယ်အဲ့လိုမျိုးလုပ်တာတော့ရှိတာပေါ့ဒါပေမဲ့အဲ့ဒါက traditional business တွေမှာ CSR လုပ်တာပဲရှိတယ်ဒါကတော့ social business မကိုဘူးနော် main business မဟုတ်ဘူးရတာဒါကအတိတ်က social business နဲ့ NGO နဲ့ traditional business ကွာတဲ့နေရာဖြစ်ပါတယ်ဟုတ်နော်ဆိုဟုတ်ကျွန်တော်တို့ company ကအတိတ်ကဒီ change the world with social business ပေါ့နော်ဒီ social business ကိုအသုံးပြုပြီးတော့အသုံးပြီးတော့ဒီကမ္ဘာကြီးမှာကမ္ဘာလုံးမှာရှိနေတဲ့ပြဿနာကိုပြင်ဆင်ခြင်းတယ်မြန်မာနိုင်ငံမှာရှိနေတဲ့ပြဿနာကိုပြင်ဆင်ခြင်းတယ်အဲ့လိုမျိုး company ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကဂျပန်လိုမျိုးတက်ရောက်ဖြစ်တယ်ကျွန်တော်တက်ရောက်တဲ့ဒီကမ္ဘာကြီးတုန်းကမ္ဘာလုံးမှာရှိကမ္ဘာလုံးမှာရှိတဲ့ပြဿနာကိုပြင်ဆင်နိုင်လားမပြင်ဆင်နိုင်ဘူးပြီးလို့ရှိရင်မြန်မာနိုင်ငံမှာရှိတဲ့ပြဿနာပြင်ဆင်နိုင်လားမပြင်ဆင်နိုင်ဘူးကျွန်တော်ညောင်ရှယ်မှနေတယ်ညောင်ရှယ်မှရှိနေတယ်ပြဿနာအကုန်လုံးပြင်ရှင်းနေတယ်ပြင်ရှင်းနေတယ်အဲ့ဆိုရင်ဘာလို့ရမလဲဆိုတော့ကနောက် slide အတိတ်ကကျွန်တော်ကစဉ်းစားတာက platform for social enterprise အဲ့ဒါကဘာလဲဆိုတော့ကျွန်တော်တယောက်တည်းလုပ်တာမဟုတ်ဘူးကျွန်တော်တယောက်တည်း entrepreneur ဖြစ်ပြီးတော့ဒီမြန်မာနိုင်ငံမှာရှိတဲ့ပြဿနာပြင်ရှင်းခြင်းမဟုတ်တယောက်တည်းတကဘာလုံးမှာရှိနေတယ်ပြဿနာကိုပြင်ရှင်းခြင်းမဟုတ်ကျွန်တော်လုပ်ချင်တာကဒီ platform တကူsocial enterprise လုပ်ချင်တယ် social business လုပ်ချင်တယ် social entrepreneur ဖြစ်ချင်တယ်အဲ့လိုမျိုးလူကိုအနောက်နေပြီးတော့ကိုနေပေးတယ် platform တကူဖြစ်ချင်ပါလေအဲ့ဒါကဒီ borderless မြန်မာရဲ့အရွယ်ချက်အတိတ်ကပေါ့ဟုတ်နောက်ဆုံးအတိတ်ကကျွန်တော်ဟိုကျွန်တော်စိတ်ကူတာပါနော်ကျွန်တော်စိတ်ကူတာက create 1000 social business in Myanmar ဒီ2030မရောက်ခင်ကို social business company found 1000ကျွန်တော်လုပ်ချင်ပါဒီအဲ့တော့တော့ပါပြအတိတ်ကကျွန်တော်တို့ကဘာလုပ်လဲဆိုတော့ we train future entrepreneurs next generation ပေါ့နော်အခုဒီတက်မှာလည်းအများကြီးလူငယ်နဲ့ပါတယ်ဒီမှာမြန်မာနိုင်ငံမှာရှိတဲ့လူငယ်ကဒီကိုနိုင်ငံအတွက်ကိုလူမျိုးအတွက်ဟိုအပြောင်းလဲတကူဖြန့်လို့ချင်တယ်ဆိုရင်ကျွန်တော်တို့က train ပေးလို့ရတယ်ပြီးလို့ရှိရင် we support your business plan train ပေးတယ်ဒါပေမဲ့ business planning ဆိုတာအများရှော့တယ်ဘယ်လို plan ဆဲရမလဲဘယ်လို business နဲ့သွားရမလဲနားမလည်တူအများတယ်အဲ့ချိန်မှာ business planning တစ်ချက်ကျွန်တော်ခုနေပေးလို့ရပါတယ်ဘယ်လိုပုံစံနဲ့ format လဲရှိတာပေါ့နော်ဘယ်လိုပုံစံနဲ့ဆွဲရမလဲ marketing ဆိုတော့ဗာလဲဒီ price setting ဘယ်လိုလုပ်ရမလဲ
ဒီဘာညာဘာညာအများအများပေါ့ပြီးတော့ရှိရင်ဒီတော်တော်များများကအခုမြန်မာနိုင်ငံမှာများတာက planning ကိုနေပေးမယ်တင်တန်းပွင့်ပြီးတော့ train ပေးမယ်ဒါပေမဲ့ investment မပါဘူးကျွန်တော်တို့ကြတော့တခါတည်း investment တည်သွားလိုက်မယ်ဟောပြီးတော့ရှိရင် we provide hands on support ပေါ့နော်ဒီ investment ရသွားပြီ plan နဲ့ဆွဲတော့ပြီဟဲ့စတော့မယ်ဒါပေမဲ့အခါမှာ company ဥက္ကဋ္ဌတွေမဖြစ်ဘူး CEO တွေမဖြစ်ဘူးဖြစ်ဖို့တဲ့လူကကို business ကောင်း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 ဆိုကျွန်တော်ပြောတာပေါ့နော်ကောင်းကောင်းပေါ့ဟို run နိုင်မလားဆိုမ run နိုင်အဲ့ကြောင့်မလို့ hands on support ပေါ့နော်တကယ် run နေအချိန်မှာအာ marketing ဘယ်လိုလုပ်ရမလဲမသိဘူးဘယ်လိုရောင်းရမလဲမသိဘူးပေါ့နော်အာ KPI ဆွဲတာခက်တယ် operation ဆွဲတာခက်တယ် management အာ human resource နဲ့ပတ်သက်တဲ့ပြဿနာဖြစ်ပြပြီပေါ့နော်အဲ့လိုမျိုးဖြစ်တဲ့အချိန်မှာကြတော့ဒီ hands on support ဟိုအမြဲတမ်း backup ပြီးတော့ကိုယ်နေပြလို့ရပါတယ်နော်အဲ့ကြောင့်မလို့အတိတ်ကကျွန်တော်ပြောချင်တာပါတယ် so you just need to bring your burning passion just passion မဟုတ်ဘူးနော် burning passion ပညာမရှိသေးဘူး investment မရှိသေးဘူး supporting မရှိဘူးပြောမနေနဲ့ကျွန်တော်တို့စီရော passion တစ်ခုယူလာလိုက် company တစ်ခုတောင်းချင်တယ်မြန်မာနိုင်ငံအပြောင်းလဲဖြစ်အောင်လုပ်ရှင်တယ်မြန်မာနိုင်ငံကောင်းအောင်လုပ်ရှင်တယ်စင်းရဲတဲ့တော့အကဲကဲရှိတဲ့တော့ကိုနေဖြစ်ရှင်တယ်အဲ့လိုမျိုး burning passion မီးလောင်လို့လို့ passion တစ်ခုပေါ့နော်ရလားဒါပေမဲ့ passion တစ်ခုတည်းတော့မရောက်ဘူးနော် strong will အဲ့ဒါပါလဲဆိုဆုံးဖြတ်ချက်တစ်ခုပေါ့ငါတကယ်လုပ်မယ်တကယ်ချမယ်အဲ့လိုမျိုးဆုံးဖြတ်ချက်တစ်ခုနဲ့ burning passion တစ်ခုနဲ့အဲ့တော့ယူလာပြီးဆိုရင်တကယ်လုပ်ချင်တယ်ဆိုရင်ကျွန်တော်တို့ကအထာနဲ့အနောက်ဆုံးအထိကိုနေပြလို့ရပါတယ်ဒါကကျွန်တော်တို့ရဲ့ borderless မြန်မာ community ဟုတ် next slide ဒါက roadmap to become a social entrepreneur borderless မြန်မာပေါ့နော်ကျွန်တော်တို့ community မှာ social entrepreneur ဖြစ်ဖို့အတွက်ဘာလို့ရမှာလဲဆိုလို့ရတာဒါအကြမ်းမင်းပေါ့နော်နံပါတ်၁ကဘယ်ဘယ်ဆုံးမှရတာက on the job training on the job training ဆိုတော့ကဖေကိုကတော့ကြီးကြီးပေါ့နော်โอ้ปาชอนอ่ะจริงๆだใบแม้เล็ดต้วยไม่รู้ปุ๊ดเลยว่ะเหมียดเล็ดต้วยไม่รู้ปุ๊ดเลยมาพี่ก็จ้ะแล้วอกูเลชิคอมมูนิตี้ก็จ้ะเราเลกุชื่อได้เลกุติ๊ดมา on the job training ဝင်လိုက်คอมจ้ะเราอกูเลชิชื่อနေတဲ့คอมมูนิตี้ဝင်ပြီးတော့ဝင်တဲ့အနေနဲ့အကုံတော့ social business ဘယ်လိုရိုင်းရမှာလဲ profit ဘယ်လိုဆွဲရမှာလဲအဲ့တော့အကုံတော့စပြီးတော့လေ့လာလို့ရတယ်ပေါ့ဒါ on the job training ပေါ့เนาะပေးပေးဆုံးပေါ့เนาะအဲ့ဒါက1 to 3 years ပေါ့မြန်ရင်မြန်တော့ပေါ့ course skillကိုလေပဲကိုပညာအများကြီးရှိတယ်ငါလုံးနိုင်တယ်ဆိုတော့မြင်မြင်ဖြစ်မှာပေါ့ဒါပေမဲ့ဖြည်းဖြည်းပဲလက်လာရမယ်လို့ပဲအကျိုးရှိတာပေါ့နော်ပြီးတော့ရှိရင်ဒီ on the job training တက်မှာ1 to 3 year ပေါ့နော်ဒီတက်မှာအများကြီးတိုးတက်လာတဲ့ဒီ company မှာ manager အဆင့်ရောက်တာတဲ့ဟိုပညာတဲ့အများကြီးဆုံးလာပြီးဆိုရင်ကျွန်တော်တို့က business plan စတယ်စတော့မှာဒုတိယတစ်ခုပေါ့နော်ဒီ business plan ဆွဲတဲ့အချိန်မှာတော့အခုကျွန်တော်တို့ကအပြူပါ supporting နေတာပေါ့ပြီးတော့ရှိရင် business planning ပြီးပြီဆိုရင်ကျွန်တော်တို့က business pitching ကျွန်တော်တို့ရဲ့ borderless မြန်မာရဲ့ board โอ้บอทเมมเบอร์ชิปอ่ะเนาะบอทเมมเบอร์ชิปมาဒီကျွန်တော် business plan ဒီလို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  passant ဒီတော့ချပေးကျွန်တော်ပေးမလားအဲ့ဒါက business pitching ပေါ့အဲ့အချိန်မှာအောင်မြင်သွားပြီဟုတ်ပြီ borderless မြန်မာရဲ့ board member နေပြီးတော့တောက်ပါလိုက်မယ်ကောင်းတယ်ဒီ business plan ဒီ entrepreneur တွေမိုက်တယ်ဆိုရင်တော့ take investment ဒီ number 4ပေါ့เนาะ take investment ပြီးတော့ရှင် launch ရှင်မယ် hands on support ကျွန်တော်အနောက်နေပြီးတော့ပေးလိုက်တယ်ဒါကအခုလက်ရှိကျွန်တော်ဟုတ်တွားချင်တယ်ပေါ့နော်အခြေကြီးတော့မဖြစ်သေးဘူး next slide ဟုတ်အဲ့ဆိုရင်အခုလက်ရှိ borderless မြန်မာ company မှာရှိနေတဲ့ company ကိုတစ်ချက်အရှင်းပြချင်ပါတယ်ဒီ borderless မြန်မာဆိုတဲ့ company ကတကူရှိတယ်ဒါကတော့ holding company ပေါ့နော်ဒါကတော့ holding company ဒီအဲ့ကြောင့်အားလုံးပေါင်း company ကို၅ခုဖြစ်တာပါပေါ့နော်ဒီ borderless မြန်မာရှိနေပြီးတော့ရှိရင်ညာဘက်အပေါ်ဆုံးမှာရှိတာက borderless မြန်မာ fertilizer ပြီးတော့ရှိရင်ဘယ်ဘက်အောက်ဆုံးမှာရှိတာက borderless link ရှိမယ်ပြန် borderless fan community ရှိမယ်အနောက်ဆုံးဟောညာဘက်အောက်ဆုံးမှာရှိတာက community အခုမှစနေလေဟာ Himawari ဆိုတော့ brand တကူပေါ့နော်ဟောရှိပါတယ်အတိတ်ကဒီ lake ကိုအော် sorry အားလုံးက၅ခုပေါ့နော် borderless မြန်မာပါတယ်အခုရှိနေပါတယ် next line နည်းနည်းပြပြလို့ရတာမေ့သွားပါဟောရေဟုတ်အဲ့ဆိုရင် community တကူချင်းစီကိုကျွန်တော်နည်းနည်းရှင်းပြလိုက်အောင်နံပါတ်၁က borderless link company ကျွန်တော်က2016စနေလာပိုင်းမှာရောက်လာပြီးတော့ဟိုစတောင်းခဲ့တဲ့ company ဖြစ်တယ်เนาะဒါကအတိတ်ကဘာလို့လဲဆိုတော့ကဒီမှာပို့ပြီးတော့စိတ်ဝင်စားမယ်တင်တယ်ဆိုင်ပြောရင်လည်းဖတ်တတ်တယ်ဟိုဒီနေ့လာလာတာဆိုတော့เนาะဟို agriculture one source service for small holder farmers ကျွန်တော်တို့ရဲ့ target က small holder farmer ပြီးတော့ရှင်အဲ့ small holder farmer ကိုကျွန်တော်တို့က agriculture one source service ပေးနေတယ်ရတာအဲ့ဒါရဲ့အရွယ်ချက်အတိတ်ကအောက်မှာရေးထားတယ်ဒီ to improve income with the lowest production cost ပါညာပေါ့เนาะဟိုကွန်ချာဆယ်တက်တာနဲ့အထွန်းတော့အများဆုံးနဲ့သူရဲ့ဝင်ငွေတခုပို့တက်လာပေါ့နော်အဲ့ဒါကဒီ company ကဘာကြောင့်စလဲဆိုတော့ကျွန်တော်ကနတန်းစက်ကွန်ဆင်းနေတာပဲရောက်လာ
ရောက်လာပြီးတော့ကျွန်တော်တွန်းလာပလန်ဆွဲတာပေါ့နော်ပလန်နင်းလို့တဲ့အချိန်မှာယူရတယ်တွားတယ်တောင်သူနဲ့စကားပြောတယ်ပြောတဲ့အချိန်မှာတောင်သူရဲ့ပြဿနာကအမျိုးဆုံးပဲအများကြီးဒီအစားကျွန်တော်စိပိုက်တစ်ခုပဲစဉ်းစားတာဟိုငွေကြေးလုံးမလားသူညာစုလုံးမလားဘာညာဘာညာဒါပေမဲ့တစ်ခုပြီးတစ်ခုတစ်ခုပဲလုံးရင်လေတောင်သူရဲ့ပြဿနာအကုန်လုံးကိုမပြင်းရှင်းနိုင်မပြင်းရှင်းပေးနိုင်ဘူးပေါ့အဲ့ကြောင့်မလို့ဟိုပါစင်စားတယ်ဆိုတော့ဒီ one stop service ပေါ့နော်ဟိုတန်တူကအခုပတ်စံကြည့်ရှင်းနေဆိုရင် micro finance လို့ရှိတယ်ဒါပေမဲ့အခုကဒီပွဲစားစီတွားတဲ့လူတွေများတာပေါ့နော်ဟိုညာရွှေပဲရှမ်းပြည်ပဲကြာတော့အခုကဒီ9ချက်10ချက်တလောက်ပေါ့နော်အဲ့လိုမျိုးရှိသေးတယ်ဒီဥပမာတွင်းရစုဝယ်ရှင်းနေဆိုရင်တချို့ဟာနည်းနည်းဝယ်တဲ့နေရာဆိုရင်အားဈေးကဒါများတာမျိုးဟိုမဟုတ်ရင်လည်းဒီအခုပြောင်းမျိုးစက်အတူအဆက်လည်းမဟုတ်ဘူးအတူမိတာမျိုးပေါ့နော်ဟိုပြီးတော့ရှင်ဈေးကွဲဆိုရင်လည်းအားမြောက်ဒီဈေးကအခုတောင်ပြက်နေပြီဒီနည်းနည်းဝယ်တဲ့ market ဆိုရင်အခုကဒီဈေးမတက်တော့ဘူးပေါ့နော်အဲ့လိုမျိုးဒီတောင်သူရဲ့ဟို problems are very complicated ဖြစ်နေတော့အဲ့ချိန်မှာကျွန်တော်တို့အတိတ်ကပါလို့လဲဆိုတော့ဒီ service center WhatsApp service center ကိုပြင်နေပါတယ်အခုကလက်ရှိကခုနဆိုင် center ခုနကပေါ့နော်ဟိုညောင်ရှယ်မြို့နယ်မှာနည်းနည်းအားပြင် season မြို့နယ်မှာရှိတယ်ပြင်ပင်လောင်ရှောင်းတောင်ပေါ့နော်ရှောင်းတောင်ပင်လောင်မြို့နယ်မှာကျွန်တော်တို့နဆိုင်ပြင်ကလောမြို့နယ်ဟဲဟိုပေါ့နော်ပြင်ရဆောက်ကတော့ပြီးခဲ့တဲ့ပတ်နောက်ပါပဲဆောက်ပြင်တာပေါ့နော်ဒီ common ဟိုအော်ကျွန်တော် AS ရှိတော့ကြတာပေါ့အဂရီဆာဗစ်စင်တာပေါ့နော်အဂရီဆာဗစ်စင်တာကဒီလိုရှိခုနကဒီခုနကမှာကျွန်တော်တို့ကဘာလုပ်လဲဆိုတော့အောက်မှာရေးတာတဲ့ဟာအောက်မှာရေးတာတဲ့ဟာကဒီ farming schedule ပေါ့နော်တောင်သူရဲ့ flow plot ပေါ့နော် plot အစပြီးတော့ဒီတင်းနိုင်ရောင်းတဲ့ချိန်အထိကျွန်တော်တို့အကုန်လုံးစပ်ပေးပေးမယ်ဥပမာအောက်ဆုံးမှာရှိတာကဟိုအောက်မှာဘယ်ဆုံးမှာရှိတာက financing credit service တောင်သူလိုရတဲ့လိုအပ်တဲ့ငွေပြီးတော့ရှိရင်တွင်းရစင်နဲ့ပါတဲ့ financing support ဒီကိုကျွန်တော်ပေးမယ်ပြန်ဒုတိယတကူက input sales delivery service ဒါကဟိုခုနပြောသလိုဟိုတချောနေရဆိုရင်အတူမိတာမျိုးဒီဈေးသားများတာပေါ့နော်ဟိုအဲ့လိုမျိုးဖြစ်ပြီးတော့ကျတော့ကျွန်တော်တို့ site မှာကျတော့ဈေးနှုန်းမှမရမယ်ပြီးတော့ရှင်ဈေးနှုန်းတက်တာမှရမယ်ပြီးရင် PC ကအမှန်ကမှရမယ်ပြီးတော့ရှင် PC ကဆုံးမှရမယ်အမျိုးစုံပေါ့နော်ပြီးတော့ရှင်နေပညာပြောင်းမှရမယ်အခုဒီ ledger ကျွန်တော်တို့ကဒီ center မှာဒီအမှန်ကချက်ပေးတာရှိတာပေါ့နော်အဲ့ကြောင့်မလို့ဒီ input sales ဆိုပြီးမဲ့ဒီ zeno မှာမှာရမယ်ပြီးတော့ရှင် pc မှာမှာရမယ်ဒီ number 3 check ကတော့ technical service ပေါ့နော်ဟို consultation ကျွန်တော်တို့ company မှာလည်းအခုရစင် site ပြောရေးတက်ကတော့အစင်ကအယောက်60လောက်လို့ရှင်းနေတယ်တူတယ်ဒီမတောင်second session second 20အများဆုံးပေါ့နော်တချို့ session ကြောက်ရရှိတာဒီ technical service ဆိုတော့ကျွန်တော်တို့ရစင်ကဒီ site ပြောရေးဆင်းတဲ့လူဟို site ပြောကြောင်ဆင်းတဲ့လူတွေပေးတာလည်းရှိတယ်နောက်ပြီးတော့ကျွန်တော်တို့အတိတ်က data လုံငယ်ဒီ local use ပေါ့နော်အဲ့ data ကမှရှိတဲ့လူငယ်ကိုကျွန်တော်က train ပြပြီးတော့အဲ့ data ကနေပြီးတော့ဟိုဝန်ဆောင်မှုတကူပေးတော့ပြီးရင်တော့ technical workshop ယူအောင်လုပ်တာလည်းရှိတယ်ပြီးရင် extension service ပေါ့နော်ယူအောင်တော့ပြီးတော့ဟိုကွင်းဆင်းပြီးတော့ဟိုတောင်းတော့အကြံဉာဏ်ပေးတာမျိုးပြီးတော့ရှိရင်ကျွန်တော် machine rental ရှိမယ်ပြီးရင် post harvest ပေါ့နော် post harvest အတိတ်က dry service dryer service ပေါ့ချောင်းတောင်မှာကဖြောင်းအများဆုံးဖြစ်နေတော့မလို့ဒီကျွန်တော်တို့ကကျောင်းအကြောက်ကံပေါ့ဟို dry harvest ဟိုဗျာ post harvest service နော်ပြီးတော့ရှင်အောင်ဆုံး market link ပေါ့ဟိုသူတို့ရဲ့ team နဲ့ဝယ်ပြီးတော့ကျွန်တော်အတိတ်ကဒီဟိုခုနပြောသလို sorry ခုနအတိတ်ကဒီဟိုအကုန်လုံးပြဿနာက complicate ဖြစ်နေတဲ့အချိန်မှာကျွန်တော်တို့ကဟိုအကုန်လုံးကိုကာမီအောင်နော်ဒီဝန်ဆောင်မှုတကူထောင်းခဲ့တာပေါ့ဒါကအခု6နှစ်ဟိုကျောင်းနှစ်ဝင်ပြီပေါ့ဟုတ်ပြီရပြီလားရပြီနော်အဲ့ဒါနောက်မေကောမင်းချင်နော်မေကောနော်ဟုတ် next slide next slide ဟုတ်နောက်တစ်ခုက borderless farm community ဒီ borderless farm community ကဘာလို့လဲဆိုတော့ကျွန်တော်တို့အတိတ်က contract farming only for micro farmers in poverty ခုန borderless link ကြတော့ကျွန်တော်တို့ကဒီ small holder farms နော်ဒီ borderless farm ကြတော့လုံးဝတိတန် only micro farmers ကျွန်တော်တို့ပြောတာပါလေmicro farmers ကျွန်တော်တို့ပြောတာတဧကအောက်မှာပဲဒီပိုင်ဆိုင်မှရှိတယ်လို့ပြောဒီအတိတ်ကကမြန်မာနိုင်ငံကဘာဖြစ်လဲဆိုတော့ဒီပိုင်ဆိုင်မှုများတဲ့လူကတော့တော်တော်များတယ်ပိုင်ဆိုင်မှုနေတဲ့လူကတော့ဖြည်းဖြည်းချင်းအကျွေးတင်တာမျိုးဒီစီပိုင်ရှုံးတာမျိုးပေါ့နော်အဲ့ဒါနဲ့ဆင်းရဲသွားတာပေါ့အဲ့ဒါကြောင့်မလို့အောက်မှာရေးတာလေ to create the world where no one is left behind နော်ဘယ်သူမှအနောက်မှာမကြံခဲ့တဲ့ဒီမြန်မာနိုင်ငံဖြစ်အောင်ကျွန်တော်တို့ကအရေးချင်းတော့အတိတ်ကဟိုကျွန်တော်တို့ business model ရပါတယ်ဆိုတော့ဟိုဘယ်ဆုံးမှာတောင်းတူရှိတာပေါ့နော်အလယ်မှာကျွန်တော်တို့ရှိတယ်ညာဘက်မှာ market ဈေးကွက်ရှိတယ်ဒီတောင်းတူနဲ့ကျွန်တော်တို့ဂျာတဲ့မှာ contract farming ကျွလိုက်တယ်ဒ
ဒီ contra farming လုပ်လိုက်တဲ့အချိန်မှာကျွန်တော်တို့ကတခါတည်းဈေးနှုန်းတတ်မှတ်လိုက်မယ်ဒီဘယ်ဈေးနဲ့ဝယ်ပေးမယ်အဲ့ဒါကိုကျွန်တော်တို့ကတတ်မှတ်လိုက်ပြီတတ်မှတ်လိုက်ပြီကကြတော့တောင်တဝဲဝင်ငွေရောကျွန်တော်တို့ကပြန်ကြည့်တယ်ဟုတ်ပြီဈေးနှုန်းတတ်မှတ်ပြီးတော့ကျွန်တော်တို့မြတ်တယ်ဆိုရင်လည်းအဲ့ဒါတော့ contra farming အဆက်လို့ကျွန်တော်တို့တော့မသိဘူးပေါ့နော်တကယ် contra farming ဖြစ်ဖို့အတွက်ကဟာဈေးနှုန်းတတ်မှတ်လိုက်တာ ਨੇ ကျွန်တော်တို့ရဲ့ပုံမှန်အများရှိတယ်ပြီးတော့ရှိရင်တောင်တဝဲအတွက်လည်းဘုံကအများရှိတယ်အဲ့ကြောင့်မလို့ဒီအောက်မှာရေးတာက25တင်25 lakhs ပေါ့နော်income assurance တတန်းတယောက်ကိုဘာတင်းတာဆိုင်ဆိုင်ဒီဟိုဘယ်နဲ့အေကဆိုင်ဆိုင်ပေါ့နော်တတမ9ပဲဆိုင်ဆိုင်တတမ30ပဲဆိုင်ဆိုင်ဒီ25အတင်းမဖြစ်မနဲ့ရမှရမယ်ဆိုစီကစီကတကူနဲ့တွားပါတယ်ဘယ်ပဲဆုံးပေါ့နော် contract farming အောင်ပေါ့နော်အခုလက်ရှိကျွန်တော်တို့ဆိုင်နေတဲ့တင်းတန်ကဒီအမျိုး30လောက်ရှိတယ်ဒီတော်တော်များများတော့ကျွန်တော်တို့ chemical free နဲ့ပေါ့နော်ဟိုတွားနေပါတယ်ဟုတ်အဲ့ဒါကိုကျွန်တော်တို့ကဟိုအလေရတကူပေါ့နော်ကလေးကောင်ကတကူက dry processingဒီတောင်ကြီးအတိုက်ရမှာကျွန်တော်အကြောက်ကန်စစ်ရှိတယ်။အဲအကြောက်ကန်စစ်မှာဒီအကြောက်ကန်ပြီးတော့အတိတ်ကဂျပန် export လုပ်လာမြင်ရတာနော်။ဟုတ်။အဲ့ဒါကညဘယ်ဆုံးဒီညဘယ်ဆုံး market နဲ့ပတ်သက်တယ်ပေါ့နော်။အများဆုံးကကျွန်တော်တို့ကဒီဂျပန် exporter export လုပ်တာအများဆုံး။ဒီနောက်တချို့ဟာ euro export လုပ်တာလည်းရှိတာပေါ့နော်။အဲ့ဒါအပေါ်ဆုံးတစ်ခုပေါ့။ဒုတိယတစ်ခုကဒီ export versus to Japan ပေါ့နော်။ဟိုကျွန်တော်တို့အပေါ်ဆုံးက mainဟို export လုပ်နေတဲ့ half ပေါ့ half ဆိုတိုင်းစဲပေါ့နော်တိုင်းစဲဆိုလို့ကဥပမာပါလေအချင်းကြာရှိမဲ့ပူစင်နာရှိမဲ့ဘာညာကျွန်တော်မြန်မာနာမည်ကတော့မမမမြင်ဘူးပေါ့နော်ဟိုအဲ့လိုမျိုးဟာက main ပေါ့ဒါပေမဲ့အလဲရဟာကဒီ vegetable ပေါ့နော်ဒီ okura okura ဆိုတော့ yonbredi ပေါ့ yonbredi ကိုဒီရေကယ်ရိုက်ပြီးတော့ဂျပန် export လုပ်တာမျိုးပေါ့နော်အဲ့လိုမျိုး control family ရှိပါတယ်အနောက်ဆုံးကတော့ oyen ပေါ့ oyen ပေါ့နော်ဒီတခြား company ကလည်း order ကောက်ပြီးတော့ကျွန်တော်က product တခုတို့ပြတာပေါ့အဲ့ဒါကအခုဥပမာလက်ဖက်ဟိုလက်ပက် association เนาะအဲ့လိုလက်ပက် company နဲ့ပေါင်းပြီးတော့ဟုတ်ပြီသူတို့ launching တဲ့ hub ကဘယ်လိုလဲသူတို့ ਨੇ အစကလေးပေါ့เนาะသူတို့ launching တဲ့ product ကိုဆွဲနွေးပြီးတော့ဇင်းနှုန်းတတ်မှတ်လိုက်ပြီးတော့ပြည်နာအစ်တကျွန်တော် site တဲ့ ਨੇ သူတို့ရောင်းပြပေးပေါ့အဲ့လိုမျိုး OEM ရှိပါတယ်ဒါကအတိတ်ကကျွန်တော်တို့ကဒီ borderless farm ပါနေတဲ့ပုံစံဖြစ်ပါတယ်ဟုတ် next slide ဟိုတတိယတစ်ခုက borderless မြန်မာ fertilizer ဒါကဟိုအတိတ်ကကျွန်တော်ဂျပန်တဘာဝမြောက်စာဘိုကာရှိပေါ့နော်ဘိုကာရှိမြောက်စာတော်တော်နေတဲ့ company ဖြစ်ပါတယ်ဒီ company ကဟိုအတိတ်ကရွေးချက်ပါလဲဆိုတော့ဒီ organic fertilizer production and sales ပေါ့နော်ဒီအောက်မှာရေးတာတာက for the jobless for the farmers and for the arts ဒီတာပါပေါ့နော်အဲ့ဒါကအလုံးမရှိတဲ့လူအတွက်တောင်သူအတွက်ဒီကဘာကြီးအတွက်ပေါ့နော်အတိတ်ကဒီတုံးခုဒီ company ကဟိုကျွန်တော်ဘိုကာရှိရောင်းတာလို့ borderless link company အနေနဲ့ရောင်းတာတော့9နှစ်လောက်ရှိပြီပေါ့နော်6နှစ်လောက်ရှိပြီဒါပေမဲ့ဒီ borderless myanmar fertilizer ဆိုတဲ့ company ကိုစတောင်းတာကဟိုတစ်နှစ်လောက်ပဲရှိတယ်1 year လောက်ပဲရှိတယ်ပြီးခဲ့တဲ့နှစ်ကျွန်တော်တို့ကဘာကြောင့်ဒီ company ကိုတတ်တတ်ကွဲတော့လိုက်ပြီးတော့ company အတစ်ဝင်လိုက်တယ်ဆိုတော့ကအတစ်က covid ကစပြီးတော့ဒီ2020အနောက်ပိုင်းပေါ့နော်ဒီတောက်လျှောက်ကွန်ဆန်တော့တက်နေတဲ့တောင်သူဟိုကွန်ချန်ဆာအရမ်းမြတ်ပြီးတော့သူတို့ရအမြန်ကောင်းကောင်းမရှိတော့ဘူးပေါ့နော်အေးပြဿနာတစ်ခုပေါ့နောက်တစ်ခုကပြည်တွင်းရဲ့ဟို grocery ဟို inflation ပေါ့နော် inflation ဖြစ်ပြီးကြာတော့အကုန်လုံးအဆက်တက်ပြီဒါပေမဲ့တချို့လူကအလုပ်ပိုင်ခွင့်လုံးလုံးကိုမရှိဘူးပေါ့အဲ့လိုမျိုး situation မင်းပြကကြတော့ဟုတ်ပြီကျွန်တော်တို့အဲ့နှစ်ခုကိုတတ်နိုင်တယ်တော့ပြင်ရှင်းပြရှင်းတယ်ပေါ့နော်အဲ့ကြောင့်ကျွန်တော်တို့ကဘာလို့ဆိုတော့တပွားမျိုးစားတိုးလိုက်မယ်တပွားမျိုးစားကိုတနိုင်ငံလုံးပြန်လိုက်မယ်အဲ့ချိန်မှာဟာဂျပန်နဲ့ export လုပ်မလားမဖြစ်နိုင်ဘူးဂျပန်ဆိုရင်တော့ဥပမာ 5kg လောက်တင်းလောက်ရှိတယ်မဖြစ်နိုင်ဘူးပေါ့အဲ့ဆိုရင်ကွန်ချန်ကမြန်မာနိုင်ငံမှာရှိနေရည်နေပညာကျွန်တော်တို့ရှိနေရည်အဲ့ဆိုရင်ဂျပန်ယူတာလည်းနေပညာလည်းမြန်မာနိုင်ငံမှာရှိတဲ့ကွန်ချန်နဲ့နှစ်ခုပေါင်းလိုက်လို့ရှိရင်အကောင်ဆုံး fertilizer ကိုအတက်တာဆုံးစင်းနဲ့တိုးနိုင်မှာလားအဲ့အရွယ်ချင်းနဲ့ကျွန်တော်တို့ကဒီ company ကိုစပါတယ်ဒီ company ရဲ့အရွယ်ချက်ကခုနပြောသလိုသုံးခုပေါ့နော်ပထမတစ်ခုကဟောပဲဆုံးမှာရတယ်ကျွန်တော်တို့factory တကူ factory ညာရွှေမြို့နယ်တဲမှာ factory ရှိတာပေါ့နော်ဒီ factory မှာအလောက်ကင်ကိုပြင်မယ်အဲ့ဒါကနံပါတ်1အယူချက်ကျွန်တော်တို့ကဒီအခုလက်ရှိဘိုကာရှိတိုးလို့တဲ့နေရာမှာဟိုအလောက်လာလို့တဲ့လို့ပေါ့နော်အလောက်လာလို့တဲ့ data ဒီအလောက်ကင်ကိုမရှိတဲ့လို့ပေါ့အယောက်150လောက်ရှိပါတယ်ဒီအယောက်150ကအတိတ်ကဘာဖြစ်လဲဆိုတော့ဟိုသူတို့ကမြေပိုင်ဆိုင်မှုမရှိဘူးအပြင်မှာအလောက်မရဘူးအရင်တော့ကတခြားနေရာမှာအလောက်လို့တဲ့ဒါပေမဲ့ covid အနောက်ပိုင်းဒီအခုအနေနဲ့တန်းကြတော့လုံးလုံးအလုံးမရောက်ဘူးနော်အဲ့လိုမျိုးပုံစံနဲ့ယူရမှာအရန်စင်းရည်တွေပေါ့နော်ဟိုသူတို့ကိုကျွန်တော်တို့ကအတိတ်ကတာဂက်တက်ပြီးတော့ဒီကျွန်တော်တို့ focus factory မှာဟိုအလုပ်ခိုင်ခွင့်တစ်ခု stable income တစ်ခုရအောင်ပေါ့နော်
လိုနေပါတယ်ဟုတ်အဲ့ဒါကနံပါတ်1ဟိုကျွန်တော်တို့ယူချက်ပေါ့နော်ဒုတိယတစ်ခုကဒီကျွန်တော်တို့က factory မှာဘောကရှိတိုးလိုက်ပြီဆိုရင် wholesale ဖြစ်ဖြစ် retail ဖြစ်ဖြစ်ပေါ့နော်ကျွန်တော်ကရောင်းတယ်ရောင်းပြီကကျွန်တော်အဲ့ဒါကတန်တုလက်တင်မှာရောက်တယ်ပေါ့အဲ့တန်တုလက်တင်မှာရောက်တဲ့အချိန်မှာဒုတိယယူချက်ပေါ့နော် direct sales to farmers ဒီတန်တုရဲ့ conscience ရှော့ချောင်းအဲ့ဒါကိုဟိုအခုကွန်ဆန်လုံးတက်နေတဲ့ဟာကိုကာမိအောင်ပေါ့နော်အဲ့တော့လောဘတွေကျွန်တော်တို့အခုဝင်သားဆိုရင်တော့တောက်လျှောက်ပြောမှာ marketing ဆင့်ဟိုပြောပွဲဆင့်ဟိုပြောပွဲဆင့်ပြီးတော့ပုံမှန်ကြတော့အယောင်နဲ့ပတ်သက်ပြီးပြောတာပေါ့အာဒီ PC ကဘာကောင်းတယ်ညာကောင်းတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ရဲ့ဟိုပြောပွဲကြတော့အာအခုတောင်တို့ဘာဖြစ်နေလဲဘာကဲကဲရှိနေတယ်ဒီလိုလောရင်တောင်တို့အတွက်ဝင်ငွေတော့တယ်ပါညာမဝယ်ချင်တဲ့မဝယ်နဲ့အဲ့လိုမျိုးတည်တယ်ပြောတာပေါ့နော်အဲ့ဒါကသူကကျွန်တော်တို့အရေးချက်တောင်တို့အတွက်လို့လေပေါ့ဒီတတိယအချက်က promote sustainable agriculture အခုကဟိုမြန်မာနိုင်ငံအတွေ့တော့အရင်အခက်အခဲတော့ဖြစ်တော့တာပေါ့ဒီ covid အနောက်ပါเนาะဒါပေမဲ့ဟိုမြန်မာနိုင်ငံရဲ့မြေကြီးအရောဖြစ်ဖြစ်ချင်းဖြစ်ဖြစ်ချင်းအခုကောင်းလာနေတော့ကောင်းလာနေကောင်းလာနေတဲ့အချင်းပေါ့เนาะဘာလဲဆိုတော့မြောစာဇင်းတော့ဒါအတိတ်ဘက်ကကျတော့တောင်သူကမြောစာဟိုအတော့နည်းနည်းရှော့ချလိုက်တာပေါ့ဒီအချင်းမှဒီတောင်သူရဲ့ mindset တဲ့မှာကျတော့အာစေကြည့်တယ်ဒါတို့မျိုးစားတပွားမျိုးစားတောင်းရင်ကောင်းမလားဒါပေမဲ့ဘယ်ဟာကောင်းလဲမသိဘူးဘယ်မှာဝယ်ရမှာလဲမသိဘူးအဲ့လိုဖြစ်နေတဲ့အချင်းပေါ့အဲ့အချင်းမှာကျွန်တော်တို့ကတပွားမျိုးစားတကယ်ကောင်းတယ်ဘောကရှိကျွန်တော်တို့မျိုးစားပေါ့နော်ကျွန်တော်တို့ဘောကရှိမျိုးစားကတကယ်အကျိုးရှိတယ်ဆိုတော့တီးအောင်တန်တူတီးအောင်ဒုံးနိုင်ပြီဆိုရင်အခုဒီတနစ်နှစ်အတွင်းမှာမြန်မာနိုင်ငံရဲ့ soil မြေကြီးပေါ့မြေကြီးရဲ့ trend တခုပြီးခဲ့တဲ့နှစ်ပတ်ဆယ်နှစ်ဆင်းကနေနှစ်20လောက်တောက်လျှောက်တူတုံးခဲ့တဲ့ trend ကိုဒီတနည်းနည်းအတူပြောင်းနိုင်မှာပေါ့ပြောင်းနိုင်ပြီဆိုရင်ကျွန်တော်တို့ကဒီ sustainable agriculture အတွက်သစင်အရှိရောက်တာပြီပြောလို့ရတာပေါ့နော်အဲ့ဒါကကျွန်တော်တို့ရဲ့အခုလက်ရှိအယူချက်ဟုတ် now slide ဒါကအတိတ်ကကျွန်တော်တို့အခုတွေ့နေတဲ့ဒီတဘာဝမျိုးစားပေါ်ကရှိဖြစ်ပါတယ်ဒီရောင်းတာတော့ကျွန်တော်တို့9နှစ်လောက်လို့ရှိပြီပေါ့နော်ဒီညာဘက်ကျမှရေးတာကတော့ဒီဂျပန် technology ကျွန်တော်တို့အဆင့်နဲ့တွေ့တာပါတယ်ဒီအတိတ်ကဇဲနော့ပေါ့နော်ဖာမာဖရန်လီဖြစ်အောင်ကျွန်တော်လို့တတ်ပါတယ်ပြီးတော့ရှင်ခုနပြောသလိုခုနနေတော့ဟို research ရှိတာပေါ့နော်အဲ့ဒါကတင်းနံကတော့ရှမ်းပြည်ကတော့တင်းနံတူတူမြင်များစုံနေတဲ့အတွက်ဒီတင်းနံတူတူမြင်များကိုကျွန်တော်တို့ကကာမိတာပဲပြီးတော့ရိုးရိုးဟိုဘောကာရှိဆိုတာအာ EM တော့တိုင်းဘောကာရှိပေါ့ဒါပေမဲ့ကျွန်တော်တို့ကတော့အဲ့လိုမဟုတ်ဘူးဒီဂျပန် technology နဲ့ဟိုတီချာတွန်းပြီးတော့ IMO ပြီးတော့ရှင်ဂျပန် imported original EM ပေါ့နော်အဲ့လိုမျိုးပုံစံပေါ့ဟုတ်ဖြစ်ပါတယ်အနောက်ဆုံးကတော့ still open for new data ပေါ့ဒါကတော့ကျွန်ညာဖြစ်ပါတယ်အခုကျွန်တော်တို့ကဒီတကာတနိုင်ကလုံးတောင်သူကွန်ဂျန်တဲ့တောင်ပြီးလို့ရှိရင်အလုပ်ခိုင်ခွင့်မရှိတဲ့လို့ပေးအောင်ဆိုပေမဲ့ဟိုအခုမှအစပဲရှိသေးတာပေါ့အဲဒါကြောင့်မလို့ဟိုတကယ်ကျွန်တော်တို့ဟာကိုယူရောက်ကျင်နေဆိုရင်တော့ယူရောက်ရလိမ့်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဟိုကျွန်တော်တို့ဘက်ကရှိဝယ်ပေးတယ်ညာပေးတယ်ကျွန်တော်တို့ကအဲ့လိုမျိုးတန်ရုံးစင်မပြူဘူးပေါ့ကျွန်တော်အမြဲတမ်းကန်စားတာကပါလေဆိုတော့ကျွန်တော်ကတောင်တိုးအတွက်လို့နေလို့ငွေအတွက်လို့နေအဲ့အချိန်မှာကျွန်တော်ဘာလို့ရောင်းပေးတယ်လို့ကျွန်တော်အဲ့ဒါကအတိတ်ကကျွန်တော်ရဲ့ဒီ change collaboration အတူတူလို့တယ်အပြောင်းလဲတကူဖြစ်အောင်အတူတူတောင်တိုးရောအချိုးပြုရှင်တယ်လို့အတူတူအလုပ်ခိုင်ခွင့်ပေးရှင်တယ်လို့အဲ့လိုမျိုးပါတနာအမြင်နဲ့ကျွန်တော်တို့ကသိတယ်မှာသာပါတယ်သိဝင်ဆိုင်လို့ပြောပေးပါတယ်ပြောရှင်ပါတယ် yeah next slidenext hobby da ga အနောက်ဆုံးဒီပြီးခဲ့တဲ့3လလောက်ဆက်ပြီးတော့ကျွန်တော်တို့ဟိုစ plan ဆွေးနေတယ်ဟာပေါ့အတိတ်ကဒါကဟိုဥဆောင်တာကကျွန်တော်တို့ရေစင် site ပြတဲ့ကတော့2018ဆင်းရပြောက်ပေါ့နော်ဟိုတွကြတော့ကျွန်တော်တို့ company borderless link company စတောင်းကြတဲ့ဆက်ဆာခြင်းကြတဲ့အတူတူ local တွေဖြစ်နေကြအတွက်အတွဲချုံနေအများကြီးရှိတာပေါ့သူကအခုအတိတ်ကဘာလုပ်ချင်လဲဆိုတော့ to create job opportunities for jobless women in povertyဒီဆင်းရဲနေတဲ့ single mother လို့အလုံးဟိုမရတဲ့ဝိမင်ပေါ့နော်မိင်္ဂလာပေါ့သူတို့ကိုအလုံးခိုင်ခွင့်တစ်ခုပေးပြီးတော့သူတို့ဘဝတော်တော်သူတို့ဘဝအဆင်ပြေအောင်ဆိုတော့တစ်ခုပြီးတော့ရှင်တော့ environment ဒီ sustainable environment တစ်ခုဖြစ်အောင်ပေါ့နော်အဲ့ဒါကအတိတ်ကဒီ reuse clothes ပေါ့ဒီဂျပန်နဲ့ပြီးတော့ second hand clothes ကိုကျွန်တော်တို့တွင်းမယ်တွင်းမိကကြတော့ဟိုအစားတော့ clothes ပေါ့နော်ဒီဟိုအဲ့ဒါကိုကျွန်တော်တို့ကအဝတ်ရှုံမယ်တန်းရှင်းမယ်ပြောချင်းအယုံပါညာပြင်ဆင်တဲ့အကုန်လုံးပြင်လိုက်မယ်အကုန်လုံး reborn ပေါ့ဟိုပြင်လိုက်မယ်ပေါ့နော်အဲ့အချိန်မှာကျွန်တော်တို့ကဒီအကွာတော့တိတိပဲရှိတာပေါ့ဒါပေမဲ့တကယ် heavy ဖြစ်တာပြီဆိုရင်ဒီတကယ်အလုပ်ခိုင်ခွင့်မရှိတဲ့လူပေါ့နော်ဟိုဝေမင်ရောကျွန်တော်တို့အလုပ်ခိုင်ခွင့်အများကြီးပြင်နိုင်တယ်ပြင်ကြည့်တာလေပေါ့ဒ
ဒါကအဓိကကျွန်တော်ဥဆောင်တာလည်းမဟုတ်ပါဘူးဒီ2018မြင်ကလေးတရားပေါ့เนาะဟိုတော့နေပါတယ်ဟုတ်ဒါတော့အခု planning အဆင့်ပဲရှိနေတယ်နောက်တစ်လလောက်ဆိုင်တော့တကယ် investment တွေပြီးတော့စတော့မယ်ဖြစ်ပါတယ်အတိအကျတော့ကျွန်တော်တော့မရှင်းပြတော့ဟုတ်ရပြီဟုတ်အဲ့ဆိုရင်ခုနကျွန်တော်ကဒီ company 5ခုပေါ့เนาะ borderless မြန်မာရှိမယ်ပြီးလို့ရှိရင်ဟို borderless မြန်မာ fertilizer link farm ပြီးရင် himawari ဆိုလိုက်ခုပေါ့เนาะဒါပေမဲ့ကျွန်တော်ကဒီ2023အတွင်းမှာ company နောက်တစ်ခုကျွန်တော်တော့တိုင်းလုံးမဟုတ်ဘူးခုနပြောတော့ကျွန်တော်တယောက်တည်းမဖြစ်တဲ့အတွက်ကျွန်တော် platform တစ်ခုသင်ဆင်းလိုက်မယ်အဲ့ platform ပုံမှာ join လာမယ်လို့ပါလို့ကျွန်တော်တော့မြန်မာနိုင်ငံကဒါဖြစ်စေရှင်တယ်ကိုယ်နိုင်ငံကကိုယ်နိုင်ငံကကိုယ်နိုင်ငံလို့အကောင်းဆုံးလုပ်ပေးနိုင်တယ်တင်တယ်ကျွန်တော်ကဘယ်လိုလုပ်လို့ဘယ်လောက်ကောင်းကောင်းလုပ်လို့ဘယ်လောက်စကားပြောတာကောင်းကောင်းပြောရင်ဒီပါလို့မျိုးအနောက်ဆုံးဖြစ်တယ်။တကယ်အနောက်ဆုံးကိုယ်နိုင်ငံအကောင်ဆုံးလောပေးရတာတော့ကျွန်တော်တို့ကိုယ်နိုင်ငံလို့တောင်းပန်ရှိမယ်လို့တင်တယ်။ဒါပေမဲ့ကျွန်တော်ကတော့အဲ့ဒါကိုအကောင်ဆုံး supporting ပေးချင်တယ်ပေါ့။အဲ့ဒါကကျွန်တော်ရဲ့အယူအချက်ပေါ့နော်။အဲ့ဒါကြောင့်မတော့ bring your social business idea တကယ် launch နဲ့တကယ်ဖြစ်ချင်တယ်ဆိုရင်အကွင့်တော့ရှိတယ်။ဒါပေမဲ့တကယ်ကိုလုပ်နိုင်မှာပေါ့နော်။ဒါကကျွန်တော်တကူပြောချင်တယ်ပေါ့။ဟုတ်။ Now slide ပါလို့ကျွန်တော်မိသွားပြီ။ဟုတ် next slide.ဟုတ်ပြီအနောက်ဆုံးကဒီ MN Resources အနောက်ဆုံးလည်းကောက်လို့ရှိရင်နော်ဒီ Borderless မြန်မာဆိုတော့ကအတိအကကျွန်တော် Borderless မြန်မာနဲ့ပတ်သက်တဲ့ရှင်းပြပါတယ် Borderless War Group ဆိုတာရှိတယ် Borderless Group ဆိုတာရှိတာပေါ့နော်အဲ group နဲ့ပတ်သက်တဲ့ကိုရှင်းပြလိုက်မယ်အခုလက်ရှိကဒီဟို sorry အောက်ဆုံးမှာရေးထားတာကဒီ Borderless Group Community မှာ56 Community ပြီးလို့ရှိရင်9နိုင်ငံလောက်မှာလွတ်နေပါတယ်ဒီဂျပန်မှာလည်းရှိတယ်ကိုရီးယားဒီဗလဲဖိလစ်ပိုင်ရှိတယ်ကမ္ဘောဒီးယားရှိတယ်အာဖရိကဆန်တို့ကင်နီးယားတို့တန်ဇန်နီးယားတို့ပေါ့နော်အဲ့လိုမျိုး9နိုင်ငံမှာ56 company ရှိတာပေါ့ကျွန်တော်တို့လုပ်တဲ့တူက56 company တော့ရှိတာပေါ့နော်အတိတ်ကဒီ Borderless Group ဆိုလို့ကဒီဟိုအခုဒီဒုတိယအချက်မရတဲ့ဟာပေါ့နော် No one holds share No one holds share ဆိုတာ shareholder တယောက်မှမရှိဒီ group တဲ့မှာ56 company တဲ့မှာ shareholder တယောက်မှမရှိဘူး headquarter တွေမရှိဘူးဒီ Borderless Group ကိုတင်းကျောတဲ့လူတွေမရှိဘူးကျွန်တော်စန္ဒာနဲ့လူစုပြီးတော့အတူတူလုပ်ကြတာပေါ့အဲ့ဒါကအခုကပါလေဆိုတော့ဒီဘက်မှာဟိုဘယ်ဘက်ကျမှပြတ်တယ်ချပေါ့နော်ဟို company A B C D E F G H ရှိတယ်အခု56 company ဒီ company က social business လုပ်နေတဲ့ company တိတာရိုးရိုး traditional business profit oriented business မပါဘူးနော်ဒီ social business run ပြီးတော့ရလာတဲ့ profit ကိုကျွန်တော်တန်ရမစုအဲ့56 companyအဲ့တနေရာမှာစုပြီးကကြတော့ကျွန်တော်တို့အဲ့ပတ်ဆောင်ဘလို့သုံးလဲဆိုတော့ common ဆိုရင်ဒီရတာလေ profit ကဘယ်သူစီရောက်လဲဆိုတော့ shareholder စီရောက်မှာပေါ့အာ profit ရလာပြီ share ခိုင်တဲ့လူအစား investment တက်တဲ့လူပတ်ဆောင်အများကြီးကျန်တာပြီပေါ့နော်ဒါပေမဲ့ကျွန်တော်တို့အဲ့လိုမဟုတ်ဘူးရတာလေ profit ကိုစုပြီးတော့ဒီ profit ကိုကျွန်တော် reinvestment လုပ်တာပေါ့အဲ့တခုပဲရှိတယ်ဒီ shareholder pocket တက်မှာဝင်တာမရှိဘူးပေါ့နော်အဲ့ profit ကိုဥပမာအခုရှိနေ56 company ကပတ်ဆောင်လိုအပ်တယ်ဆိုရင်ပြန်ကြည့်ပေးမလားမဟုတ်ရင်လည်းခုနပြောသလိုဘောဒရဲမြန်မာတင်မှာဟိုမြန်မာလူမျိုးတယောက်အာငါကိုနိုင်ငံတွေလို့ချင်ပြောင်းလဲဖြစ်အောင်လို့ချင်အဲ့ချိန်မှာ investment လုပ်ရရင်အဲ့စုသားတဲ့ပတ်စံလောက်တော့တော့ရတာအခြေစုံမှာရှင်းပြတဲ့ borderless sorry social business နဲ့ပတ်သက်တဲ့အောက်ဆုံးမှာ profit နဲ့ပတ်သက်တဲ့ရတာပေါ့နော်အတိတ်က profit ဆိုတော့ကျွန်တော်တို့က shareholder မပြီးဒီ company အတွင်းမှာရှင်းပြလေးပါလို့တယ်ဒါကဒီချက်ဖြစ်ပါတယ်ပေါ့နော်ပြီးရင် number 3ချက်က each company isfully independent ဘာနာပြောသလို headquarter မရှိဘူးတင်းကျောတဲ့လူမရှိဘူးကိုယ့် company ကကိုယ့် company ပဲကိုယ့်ကကိုယ်အကုန်လုံးကြားလို့ရတယ်ဟုတ်ဟုတ်အဲ့ဒါပေါ့ဟိုစိတ်ဝင်စားတယ်ဆိုရင်ဒီ borderless japan တို့ com ပေါ့နော်အောက်မှာ url ဖြတ်ထားတယ်အပြန်ရောက်နေတယ်နော်ဒီတက်မှာဝင်ကြည့်လို့တယ်ကြပါတယ်ပြီးတာပြီနော်အနောက်ဆုံးဆက်ဟုတ်ဒီမှာကဟိုဘက်ကျတော့မမြင်အောင်ပေါ့နော် light of hope လို့ရေးထားတာပေါ့ light of hope ပေါ့နော် hope ဆိုလို့ကပါလေမြန်မာစကားတော့hope ပါလေညလင်းချက်ပါအဲညလင်းချက်နော်အခုကကျွန်တော်မင်တာကမောင်မင်းနေမြန်မာနိုင်ငံမောင်မင်းနေဒီမြန်မာနိုင်ငံတနိုင်ငံတည်းမဟုတ်ဘူးနော်အခေခေရှိတဲ့နိုင်ငံတော့အများကြီးရှိတယ်အဲ့အချိန်မှာဒီမိမလင်းတယ်လို့တော့အော်ဘာမှမမြင်အောင်အရှိမလည်းအရင်တော့အရှိမမြင်ရတာပေါ့အာ bright future ညလင်းချက်အကြီးကြီးစေကုအကြီးကြီးမြန်မာချက်အကြီးကြီးဒါပေမဲ့အခုကမောင်မင်းနေကိုကိုဆိုင်နိုင်ငံသားထွက်တာမျိုးကိုကိုဆိုင်အလို့မရတာမျိုးနော်ဒါပေမဲ့ကျွန်တော်ယုံကြည်တတ်တာကတော့မြန်မာနိုင်ငံမှာအများကြီးလုပ်လို့ရတယ်အများကြီးလုပ်လို့ရတယ်တော့မဟုတ်ဘူးအများကြီး
လိုမှရမှာအခက်ခဲရှိတယ်လို့အများကြီးကျွန်တော်ယွာမနေတယ်အခုကဒီမျိုးပုံမနေကိုပေါ်တော့တယ်မနေတာအဲ့မှာပြဿနာရှိနေတယ်အများကြီးအခက်ခဲရှိနေအများကြီးသူတို့ကိုအစဉ်ပြောင်းအခက်ခဲဖြစ်နေတယ်ကိုနေပြောင်းဘယ်သူလောက်ရမှာလဲဆိုတော့ကကျွန်တော်ကဒီ generation ကျွန်တော်လည်းအသက်30ပဲရှိတယ်ဒီမှာပါတဲ့လူလည်းတော်တော်များများ20 30ပဲရှိမှာပါဒီအတူတူကိုပေါ့မိတော့မနော်ကျွန်တော်လည်းလောချင်တယ်အဲ့ဒါကိုလုံးနိုင်လေဆိုရင်တယောက်တည်းစတဲ့ဘာမှမဖြစ်ဘူးနည်းနည်းတော့အဆင်ပြေတော့ဒါပေမဲ့တကယ်ဒါကအယောက်တရာတစ်ထောင်ဖြစ်ရတဲ့အချိန်မှာကျွန်တော်ကတော့နောက်တဲ့9နှစ်10နှစ်15နှစ်20နှစ်30တိကျတဲ့အချိန်မြန်မာနိုင်ငံကကောင်းဆုံးနိုင်ငံဖြစ်မယ်တော့ယုံကြည်တာဒီညီမတို့ကို sharing session လုပ်သွားပြီးတဲ့အတွက်အခုကျေးဇူးတင်ပါတယ်ပေါ့နော်ဟိုအခုကနိုင်ငံခြားသားတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ဒီ pronunciation ကနည်းနည်းဝဲကောင်းဝဲနိုင်ပြီနဲ့ပေါ့နော်တော်တော်များများတော့နားလည်ကြမှာလို့ပြောလိုက်ပါတယ်အဲ့ဆိုတော့ဒီ audience တွေရဲ့ Q&A session မစခင်မှာကျမတို့ဖတ်တိုက်နေပြီးတော့ဒီကိုလေးတစ်ခုမေးချင်ပါတယ်ပေါ့နော်အဲ့ဒါကြတော့အခုဒီ Borderless Company နဲ့တွဲပြီးတော့မှဟို social enterprise ကို account ပဲပေါ်ချင်တဲ့လူငယ်တွေဆိုရင်ပေါ့နော်သူတို့အနေနဲ့ပါရင်ပြင်ဆင်ထားဖို့လိုမလဲဆိုတဲ့ဟာရယ်ပြီးရခါကြတော့အခုလို့ Borderless Company ဘက်ကရောအဲ့လိုမျိုး startup business တွေအတွက်ဒီနည်းပြန်လည်ထားတဲ့ဟိုငွေကြေးတွေပေါ့နော်ဘယ်လိုပုံစံမျိုးဘယ်လို strategy လုပ်ပြီးတော့မှ management လုပ်ရဆိုတာဒီပြရဆက်ရှင်းခေါ့ဟုတ်ပြီဒီတကယ်ကျွန်တော် platform မှာ join ချင်တယ်ဆိုရင်ဟိုနံပါတ်1ကတော့ခုနကျွန်တော် roma ပတ်သက်မှာပြသတာပေါ့နော်ကျွန်တော်ဆီလာ join တကယ်လုံးနိုင်မလားတကယ်ပညာရှိတာတကယ် mindset ရှိတာဆိုတော့ကိုကျွန်တော် company ရောက်လာတော့ရှင်အတိတ်ဆုံးကျွန်တော် company အခုရှိနေတယ် company လေးကိုတင်မှာတစ်ချက်ဝင်ချင်ဝင်ပြီးတော့လောပြချင်လောပြပြီးတော့ချက်ချင်းလုံးနိုင်တယ်ချက်ချင်းလုံးနိုင်တယ်ပညာတကူရှိတယ်တကယ်လုံးနိုင်တယ်ဆောင်အားရှိတယ်ဆိုရင်ချက်ချင်းလောပြလို့လေဒါကပထမတစ်ခုပေါ့နော်ဒုတိယတစ်ခုက investment နဲ့ပတ်သက် investment နဲ့ပတ်သက်ကဟိုခုနကျွန်တော်ပြောတယ်လို့ပေါ့နော်ဒီကျွန်တော်တို့ borderless မြန်မာမှာ shareholder မရှိဘူးကျွန်တော်လက် share မှာကိုင်းဘူးဒီရလာတဲ့အကြောင်းများကျွန်တော်တိကန့်ခွင့်မရှိဘူးရတာအဲ့ကြောင့်မလို့ကျွန်တော်တို့ investment တက်ပဲလို့ရတယ် investment တက်ပဲလို့ရပြီမဲ့ခုနပြောတဲ့ group structure တစ်ခုကိုလက်ခံပေးမယ်ကျွန်တော်တို့ရလာတဲ့အကြောင်းများလို့ကျွန်တော်တို့ platform တက်မှာစုမယ်အာငါအကြောင်းများရပြီဆိုရင်ကို pocket မှာတည်ရှင်နေပေါ့နော်ငါတွန်းတက်တိုက်အင်ဆောင်မယ်ကွာအဲ့လိုမျိုးလုပ်နေကြတော့မကြိုက်ဘူးပေါ့ဒါပေမဲ့အဲ့ရလာတဲ့အကျော်မြတ်ကို now next generation entrepreneur တွေ now social business launching တွေအတွက်ကျွန်တော်ထည့်ပေးခြင်းတယ်အဲ့ profit ပေါ်မှာကျွန်တော်ဘယ်လောက်ရခြင်းလဲမပြောဘူးကိုတနည်းရောဘယ်လောက်ယူမယ်ကိုကတတ်မှတ်လိုက်မယ်တတ်မှတ်ပြီးတော့အဲ့ပတ်စံအဲ့တခုတည်းခြင်းလာကြတော့ကိုကနှောင်းကပြောတာဒီမှာ macro ပေါ့နော်လုံးဝတိတ်ကအကိုနေတဲ့တောင်းတွေအတွက် contract firm လုပ်နေလို့ပြောတာရှိလို့လေမကအဲ့ဒီပိုင်းလေးကိုပို့တည်ချင်တာကိုလိုကကျတော့ဒီဂျပန်နဲ့လေ market ပိုင်းဆိုင်ရာကိုပို့ပြီးတော့ချိတ်ဆက်ထားတာဆိုတော့အခုလောလောဆယ်မှာဒီဒုံးလေးဒီနေတခြားခင်ခံမှုကြတယ်လုပ်နေလို့သိရတယ်ပေါ့နော်အဲ့လိုအဲ့ဒီ theme ပေါ့ပေါ့နော်အခုတို့ကဘယ်လိုမျိုးတင်းနဲ့နေဝဲဒီကအခုလက်ရှိလုပ်နေရရှိလဲပေါ့နော်ကိုလိုနဲ့အခုလဲပတ်နေတဲ့ down to farmer small scale farmer ကဘယ်လောက်လောက်ရှိနေပြီလဲပေါ့နော်ဟုတ်ဗေဒေတာကြီးမှာအဓိကလုပ်နေရလဲပေါ့ညီမအနေနဲ့ကလည်းဒီရှမ်းပြည်ဘက်မှာအမှုကိုအဲ့လိုမျိုးလှုပ်ချင်တာလည်းရှိရပေါ့နော်။ဒါပေမဲ့ညီမတို့ data pack မှာဆိုလို့ရှိရင်လည်းဟင်းနေရွက်ကအရင်ဆိုင်ကြတာဆိုတော့borderless တဲ့ညီမနဲ့ပေါင်းပြီးတော့ဘာလုပ်လို့ရမလဲပေါ့နော်။ဟုတ်အဲ့လိုလေးနဲ့မြင်ပြီးလို့ပါရှင်တာဟုတ်ဘူးလက်ရှိ block နဲ့ run နေလေပေါ့နော်။ဟုတ်ကျေးဇူးပါ။ဟုတ်ကျေးဇူးပါ။ okay ခဏလေးတော့မင်းကဟောနော်ဒီ borderless fan sign နေတဲ့တင်းနာနဲ့ပတ်သက်တဲ့ data area နဲ့ပတ်သက်နည်းနည်းအသေးသေးပေါ့နော်။ကိုလက်ရှိ borderless fan sign နေတဲ့နံကတော့ခဏလေးနော်။အဲအခုလက်ရှိ run နေတဲ့ area နဲ့ပတ်သက်တဲ့ပြောမယ်ဆိုရင်အခုနံပါတ်1ကကျွန်တော်တို့ Shan Town ဒီတောင်ကြီးရဲ့အမြောက်ဘက်ဟိုရွာမှကျွန်တော်တို့ကဟိုဆိုက်တာများတာပေါ့နော်။တကြောလို့တကြောဟာကကျွန်တော်ဒါစီဘက်မှာဆိုက်တာရှိတယ်။ဒီမန္တလေးမတရားဘက်မှာဆိုက်တာလည်းရှိပါတယ်နော်။ဒါပေမဲ့အများဆုံးကတော့ဟို Shan Town တောင်ကြီးနားဖြစ်ပါတယ်။နောက်ပြောဝလေး chemical reduce ဆိုတာလေး chemical free ပေါ့နော်ညီမကဟိုလက်ရှိလည်းပဲ organic ကိုတော့မသွားနိုင်သေးတော့ညီမ chemical reduce နဲ့ပဲသွားနေပေါ့နော်ဟိုလုံးဝ free ထိတာမသွားနိုင်သေးဘူးအကိုတို့ဒီ chemical free အတွက်လုပ်တဲ့ခါမှာကျတော့ဒီ input တွေတုံးတဲ့ခါမှာပေါ့နော်အကိုတို့ရှိရဲ့ book ရှိအဓိကတုံးနေနောက်တခြားဥပမာဂျပန်ကိုလည်း export လုပ်တာဆိုတော့လေဘယ်လိုမျိုး certificate တွေယူပြီးတော့အလုပ်လုပ်နေလဲပေါ့နော်ဒါမှမဟုတ်ဟုတ်ကဲ့ဘယ်လိုမျိုးခိုင်ပါရဲ့ယုံကြည်လို့ရရဲ့ system တစ်ခုရှိနေလဲပေါ့နော်ဟုတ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 ်ဟောပြည့်တာတိစေရလို့နောက်မှဟောကျွန်တော်နည်းနည်းရေးရအောင်နော်ဩဇာကပြည့်ဟုတ်ကဲ့ဟုတ်ကဲ့ဆက်သွယ်လိုက်ပါမယ်ချက်ဟုတ်ဟုတ်အခုလက်ရှိကလို့ကျွန်တော်တို့ကဒီ contract farming လောက်တာ9နှစ်လောက်ရှိပြီပေါ့
နံပါတ်1ကလို့ဒီတောင်သူနဲ့ယုံကြည်မှုတိချောက်တာတဲ့အပိုင်းပေါ့နော်ဒီကျွန်တော်တို့ကဟိုဝင်တာနေတိုင်းတော့ daily ပေါ့နော်ဒီကျွန်တော်တို့ queen စနေတာဆိုတော့တောင်သူနဲ့ယုံကြည်မှုရှိဖို့နံပါတ်1ပြီးတော့ရှိရင်ဟိုသူရဲ့မိကြီးပေါ့နော်မိကြီးကတော့ဂျာတက်မှာတကောက်တော့တခြားတင်းနံဆိုင်လိုက်ပြီးစိတ်ဖြန့်လိုက်ပြီးဆိုတော့မရတော့ဘူးပေါ့နော်အဲကြောင့်တောက်လျှောက်အိတ်မိကြီးရောဟိုကောက်ွယ်ဆောင်းရှောက်မှုပေါ့နော်တခြားစိတ်တယ်မပြောင်းအောင်ဟိုစိတ်မပောင်းတော့ဟိုအဲ့ဒါတောင်သူယုံကြည်မှုဂျာတက်မှာလိုရတာတကူပေါ့ဟိုပြီးတော့ရှိရင် certificate နဲ့ပတ်သက်တဲ့ကတော့အခုလက်ရှိကျွန်တော်တို့က certificate ကတော့မရှိသေးဘူးဟိုမရှိသေးပြီမြန်အခုဟို Europe ဟိုဗလေyour organic ပေါ့ your organic ရဖို့ကျွန်တော်ကကိုယ်စဉ်းစားနေတာပေါ့နော်ဒီတနေ့ဆိုရင်တော့ရတော့မယ်တူတယ်ဒီအရင်တော့ပြီးခဲ့တဲ့9နှစ်ကတိတ်ကပါလို့လေဆိုတော့ကျွန်တော်တို့က buyer နဲ့ diet buyer နဲ့ diet တွားနေတဲ့အချိန်မှာနှစ်ဦးနှစ်ပဲသဘောတူရင်တော့အဆင်ပြေတယ်အဲ့ကြောင့်မလို့ကျွန်တော်တို့ကပါလို့လေဆိုတော့ဒီ chemical residue ပေါ့နော်အဲ့ဒါကိုတင်းနံကိုဂျပန်မှာရှိတဲ့ဟို certified ပေါ့နော် certified တကွဲကောင်ပို့လိုက်တယ်တကွဲကောင်ပို့လိုက်ပြီးကကျွန်တော်အမျိုးအစား300ကျော်ပေါ့ဒီโอ้ residue เนี่ยปัสสาวะเปลี่ยนแบคทีเรียบาเนี่ยป่ะเนาะไอ้อันเนี่ยปัสสาวะญี่ปุ่นมาနေတိုင်းနေတိုင်းဆက်ရတာပေါ့ไอ้ certificate ပုံမှာကျွန်တော်ကဂျပန်ဘက်မှာရှိနေပိုက်ရတယ်ဒီဘက်နဲ့နောက်နောက်ဘက်သဘောတူတာပေါ့ဒါကအတိကဟုတ်တောင်းနေတယ်ပေါ့ဝင်သားဟို sorry တောင်းသူကတော့ကုလရှိအယောက်တရာဟိုတော့ကုလရှိတယ်အများကြီးတော့မလုပ်နိုင်သေးဘူးပေါ့เนาะโอเคဟုတ်ကဲ့ပါအခုညီမလိုချင်တဲ့ fee လည်းအများကြီးရပါတယ်တော့နောက်ပိုင်းမှာလည်းအခုအသေးစိတ်ဆက်သွယ်ပါမရှင်းဟုတ်ဟုတ်လောလာရှင်တော့ပြောလိုက်ပါကျွန်တော်ကတော့တကယ်မြန်မာလူငယ်ဖြစ်ပြီးတော့ကိုတောင်တို့ကတွေ့ကိုနိုင်တာတွေ့စူးစမ်းလိုက်တော့ကျွန်တော်ကအကုန်လုံးကုနေပေးချင်တယ်ဒီ agripreneur ကဒီညီမတို့နဲ့ရောက်တာတူပဲပေါ့နော်တကယ်စိတ်တက်မှာ passion ရှိတဲ့လူကတော့ company တက်မှာဖြစ်ဖြစ် company အပြင်မှာဖြစ်ဖြစ်ဘာဖြစ်ဖြစ်ကျွန်တော်ကအကုန်လုံးကုနေပေးမယ်လောလာရှင်တော့အကုန်လုံးပြောလိုက်ပါဟုတ်ချာမေးရင်လည်းလူများရှိရင်လက်ထောက်ပြီးတော့မေးလို့ရပါတယ်ခင်ဗျာမရှိရင်ပြန်တော့မယ်နော်ဒီနေ့ရှမ်းပြည်ပြန်တည့်ရမှာလို့ฮัลโหลโอเคจ้าล่ะโอเคคุณครับครับจ้าไปครับอ่าอะคือ borderless organization มาบ่เนาะ internship ดีบ่าย opportunity สิล่ะไม่ดีบ่จนกูท้ายနိုင်ငံมาหว่าบ่ตักบ่ตัดเนี่ยบ่เนาะอันจังinternship สรแล้วบ่รู้ปนซองပြောอะไรไม่ปิอะกูเจอเราญี่ปุ่นเนี่ยပြီးတော့ internship ကိုตัดละတော့ရှိတယ်ဒီญี่ปุ่นเนี่ยပြီးတော့ internship လာတာအခုတယောက်ဗောเนาะနောက်တယောက်လို့လာဖို့ရှိတယ်သူတို့จัดတော့ဟိုတော်တော်များများတော့တက်ကတော့ចောင်းတာပေါ့တချို့တော့တက်ကတော့ဟိုဟိုပြီးပြီးတာပေါ့နော်အလုပ်ဝင်များလို့ထွက်လာတယ်လို့ရှိတာပေါ့ကျွန်တော်တို့စီလာတဲ့အများဆုံးကဟို social entrepreneur ဖြစ်ရှင်တယ်ပေါ့ဒီဂျပန်နိုင်ငံမှာနေတဲ့အနောက်ပိုင်း social entrepreneur ဖြစ်ရှင်တယ်တပြင်းပြအတွေ့အကြုံမရှိတော့မလို့ internship လာလို့လေပေါ့အဲ့ဒါကတော့ရှိလို့ရှိတယ် Okay ကျေးဇူးပါချက်ပေါက်မှာမေးခွန်းတစ်ခုမေးရပါတယ်ခင်ဗျ Borderless Company အနေနဲ့တခြားပြည်နယ်တိုင်းတွေမှာရောတိုးချဲ့ဖို့အစီအစဉ်ရှိပါသလားခင်ဗျာလုံးမလဲလုံးမလဲဆိုလို့ကကျွန်တော်ကလူရှိရင်ပေါ့လူရှိရင်လို့လုံးမှာအတိတ်ကဒီစီပိုင်းလို့တဲ့အချိန်မှာဆိုတော့က social business လို့တဲ့အချိန်မှာလူကအရေးအကြီးဆုံးပေါ့နော် main ပေါ့ဒီကျွန်တော်ကကရင်ပြည်မှာနေခဲ့တာများတဲ့အတွက်ကရင်ပြည်မှာလည်းလို့ချင်တယ်ကချင်မှာလည်းလို့ချင်တယ်ချင်းပြည်မှာလည်းလို့ချင်တယ်အခုလက်ရှိကျွန်တော်ဟိုဘိုကာရှိတဘောမြောင်ဆန်နဲ့ပတ်သက်ရတော့ Iyawadi ဘကိုဟိုမန္တလေးမကွေးပေါ့နော်အဲ့လိုမျိုးရောက်နေတာလို့ရှိတာပေါ့ဒါပေမဲ့ service center တော့မရောက်သေးဘူး contract farming မရောက်သေးဘူးဒါပေမဲ့ခုနပြောတဲ့ service center တွေကျွန်တော်တို့က2030အနောက်ဆုံးကို center 1000တနိုင်ငံတော့ဖြတ်မယ်အဲ့ရရွေးချင်တဲ့လို့နေတာပေါ့နော်ဒါပေမဲ့ strategy ကတော့ကောင်းတယ်အရွေးချက်တော့ကောင်းတယ်ပတ်စံရှိတယ်ဒါပေမဲ့လူကမရှိဘူးအဲ့ကြောင့်မလို့ဟိုကျွန်တော်ခုနပြောတဲ့ leadership ပေါ့နော်ဒီမြန်မာနိုင်ငံကသူဥစားမေတော့ငါချမယ်ကွာဆိုတော့သူကိုကျွန်တော်တို့လိုက်ရတယ်။ပတ်ဝန်းကျင်မှာရှိရင်တော့တစ်ချက်ပြောပေး။ရှိရင်တော့ချမယ်။အဲ့လိုမျိုး။ဟုတ်
ခုနကျွန်တော်တီးနာနဲ့ပတ်သက်တယ်နည်းနည်းလို့ပြလိုက်မယ်ဒီ screen share လုပ်လို့မရတော့ဒါရှိနေဆိုတော့ဒီဗါလေကျွန်တော်ပြောင်းပြန်ပြနေရတာမဟုတ်ဘူး spare min ရှိမယ်ဒီ nero ညမစာနေရတယ်ပတ်သက်လို့ပတ်နေဒီဗါလေဒီကမမြင်ဘူးဟုတ်ကဲ့ဟုတ်မြင်ရပါတယ်ကျန်ဟုတ်မြင်ရပါတယ်ဟုတ်ဟုတ်နော်ဒီမှာပြတာနော်ဟုတ်ကဲ့ရှင်ဟုတ်ဟုတ်ကဲ့ဟုတ်ညီမတို့ဘက်မှာကျတော့လေအဲ့လိုဒီနေနေရဒီတဘာဝအတိုင်းကိုစိုက်ပေးကြရပေါ့နော်ဘာမှခံမိကြလဲတိတ်မတုံးကြတော့လေဟုတ်စိတ်ဝင်စားရပေါ့နော်အဲ့ဒီ control fan ကိုညီမတို့ကတော့ဒီပကိုးအနောက်ချမ်းရှက်ဟုတ်ပကိုးအနောက်ချမ်းပေါ့နော်ဟုတ်ကဲ့ဟုတ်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 ညီမ Isora ဆိုတဲ့နာမည်နဲ့တော့ Facebook မှာ run နေပါတယ်တို့ဟုတ်ရရပါတယ်ကျွန်တော်ဟိုအပြင်တော့ Facebook အပ်လုပ်ပြီးတော့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဆို Messenger နေပဲဆက်သွယ်လိုက်ပါရတယ်โอเคเมคุนเล่ดิยี้เซ็นเลยဆိုရင်တခါတည်းလက်ထောင်ထားပြီးတော့မစ္စတာတိုမိုလည်းရှိတဲ့အချိန်ပေါ့เนาะဓာတ်ရိုက်မေးလို့ရတဲ့အခွင့်အရေးကိုလက်လွတ်မခံဘဲနဲ့မေးလို့ရပါတယ်ရှင်သူပြောတဲ့မြန်မာစကားကိုလုံးလုံးကိုနားမလည်လို့လည်းဖြစ်နေတယ်ဟုတ်ကဲ့ပါကွေအော်ဒီယံဘက်ကမေးဖို့မရှိသေးဘူးဆိုရင်တော့ကျမတို့ဘက်ကနေပြီးမေးခွန်းလေးတခုနေပါမယ်ရှင်။အဲ့ဒါတော့အကူကအရှိမပြောခဲ့ပါတော့ဂျပန်နိုင်ငံမှာအကူပြီးခဲ့တာ IR နဲ့ပြီးတော့ဒီ agriculture နဲ့ပဲလေကိုဝင်နေပေါ့။အဲ့လိုဆိုတော့အကူအရင်ကတင်ခဲ့တဲ့ဒီပညာရေးနဲ့အခုလုပ်နေတဲ့အဲလုပ်ငန်းနဲ့ပေါ့နော်။အရင်ကတင်ခဲ့တဲ့ပညာရေးရမှာတစ်စင်ဘလို့ဆက်ဆက်ပြီးတော့အသုံးပြုလို့ရနေသေးလေပေါ့နော်။ဘာလို့ဆိုတော့ခုညီမတို့လက်ရှိမြန်မာနိုင်ငံမှာလည်းတော်တော်များများကြုံတွေ့နေရတာအာပညာရေးကဒီဘွဲနဲ့မရခဲ့လို့နောက်တစ်ခုလုပ်တဲ့အခါမှာငါမဖြစ်နိုင်ဘူးဆိုတဲ့တွေးမျိုးတွေရှိကြတယ်ပေါ့နော်လူငယ်များများကအဲ့ဒီအတွက်ကိုယ်အနေနဲ့ motivation ဒါမှမဟုတ်အခုသုံးခဲ့တဲ့အခုလက်ရှိလည်းအသုံးပြုနေတဲ့ strategy လေးတွေရှင်းပြပေးပါအောင်ရှင်ဟုတ်ဟုတ်နကူလုံးပြောလို့ရပါတယ်ဒီ chase in လည်းရတယ်မ chase in လည်းရတယ်ဒီအခုလက်ရှိလဲလာနေဒီဥပမာကျွန်တော်အခုတိကျတဲ့ကြောင်းလေးတော့လုပ်ခဲ့တဲ့ဟာတော့စိုက်ပျော်ကြီးပေါ့စိုက်ပျော်ကြီးဆိုရင်ကျွန်တော်ဘာမှလည်းနားမလည်ဘူးဒီကျွန်တော်မြန်မာနိုင်ငံရောက်လာတဲ့ပထမတပတ်ပါမို့နော်ယူအားသွားတာကွင်းစင်တာပေါ့ကွင်းစင်ပေကကြတော့စပါကင်ရောက်သွားတာစပါပေါ့နော် rice field ပေါ့စပါကင်ရောက်တော့ပေကကြတော့အေးကောက်ဘယ်လဲအေးကောက်ရောက်ယူပြီးတော့ဒီမြန်မာနိုင်ငံမြန်မာလူမျိုးမဲတယ်ဗျာဒါပါလေဒါသဘာလေမစနေတာမဟုတ်တာဘောနော်အဲ့လာလာဒီကိုကျွန်တော်ကဘာမှမသိတာဘောဟိုအဲ့တကအခက်ခဲတော့ရှိတယ်ဗောဒီစိုက်ပြောရေး line မဟုတ်တဲ့အတွက်အရန်ခက်တယ်အရန်ကိုနားမလည်ဘူးတကယ်ကိုနားမလည်ဘူးဒါပေမဲ့လဲလာလို့ရတယ်အကုန်လုံးကလဲလာလို့မရတဲ့ဟာဆိုတော့မရှိဘူးဒီမှာရှိတဲ့လူစိုက်ပြောကြောင်တက်တဲ့လူကစိုက်ပြောရေးကြောင်မတက်ခင်ကိုစိုက်ပြောရေးအကြောင်ကောင်းကောင်းမသိတာဆိုတော့လည်းမသိဘူးစိုက်ပြောကြောင်ငါးနှစ်လောက်တက်တာ ਨੇ စိုက်ပြောကြောင်ไซเปียอาจารย์ก็ก็น้าเลยตัวดิเจนเนอร์เสียอลุละหลอดไซเปียจองซินดูปะเนาะกะเลปะเนาะจองซินน่ะဆိုပြီးမြဲไซเปียเนี่ยပတ်သက်တဲ့တကယ်ကွင်းတဲ့မှာလက်တွဲသုံးလုံးရတဲ့ပညာရှိတာဆိုတော့ကမရှိတာများတာဒါပေမဲ့အလုတ်ဝင်ပြီက6လတနည်းအတွင်းမှာလေးလာပြီးတော့ရအောင်လုပ်တယ်အတိတ်ကကျွန်တော်တို့ကဘာပညာရောစတိတယ်ဘာပညာကင်တာတယ်နဲ့ဆိုင်ရင်အရေးကြီးတာကလေးလာနိုင်တဲ့ဆုံးအောင်တကူတကူအစ်ကိစ္စကို3လအတွင်းမှာလဲလာနိုင်တယ်လို့လား6လအတွင်းမှာလဲလာနိုင်တယ်လို့လားတနည်းအတွင်းမှာလဲလာနိုင်တယ်လို့လားအဲ့ဆောင်ကတကူရှိတယ်ဆိုရင်ဘာမှမဆိုလွတ်လို့ရတယ်ကျွန်တော်ကရင်တော့ကလဲအဝတ်စားရောင်းခဲ့လေကျွန်တော်ကရင်တော့ဖာသာလည်းမဟုတ်ဘူးကလဲစနေမသိဘူးတယ်အာအစ်ရွယ်ဘယ်လောက်နဲ့ဆိုက်ရဘယ်လောက်မသိဘူးဒါပေမဲ့လဲလာတော့လဲလာနိုင်တယ်ဆောင်ကတကူရှိတယ်ဆိုဘာကိစ္စဖြစ်ဖြစ်လွတ်လို့ရတာပေါ့အဲ့ကြောင့်မလို့အာတချို့လိုရှိပါတယ်ဒီအာကျွန်တော်လဲလာခဲ့တာဆိုက်ပြိုးကြီးအဲ့ကြောင့်မလို့ကျွန်တော်ဆိုက်ပြိုးကြီးနဲ့ပတ်သက်တဲ့အလိုလိုချင်းမဟုတ်ဘူးစိုက်ပျော်ရေးနဲ့ပတ်သက်တဲ့လေးလာကဲလို့မလို့စိုက်ပျော်ရေးအလို့လို့ချင်တယ်မဟုတ်ဘူးစိုက်ပျော်ရေးအလို့လို့ချင်တယ်မလို့စိုက်ပျော်ရေးစိုက်ပျော်ရေးကိုလေးလာမှရမှာပေါ့အဲ့ကြောင့်မလို့စိုက်ပျော်နဲ့ပတ်သက်တဲ့လေးလာမလို့စိုက်ပျော်ရေးနဲ့ပတ်သက်တဲ့လုံးမရမှာဆိုတော့မဆက်ရလို့မလို့ဘူးလို့ထင်တာပဲဒီကိုလို့ချင်တဲ့ဟာပါလေကိုဖြစ်ရှင်တာပါလေအေးဖြစ်ရှင်တဲ့ဟာလို့ချင်တာရှိတယ်ဆိုရင်အဲ့ဒါကိုဟိုရှာလိုက်ပေါ့အဲ့ဒါကိုလုပ်လိုက်ပေါ့အဲ့ဒါလိုရင်းနဲ့လိုရင်းနဲ့လေးလာနိုင်ပါလေစိုက်ပျော်နဲ့ပတ်သက်တဲ့ငါးနှစ်အတွင်းမှာလေးလာနိုင်ရတယ်ဆိုဘာကိစ္စဖြစ်စိုက်ပျော်ရေးအရှုံးဆုံးကျွန်တော်လေးလာလိုက်တယ်မဟုတ်အခုကတည်းကတိတ်နားမလည်ဘူးအဲ့ဒါတကူကနော်နောက်တကူကအနောက်ဆုံးကတော့အခြေစိတ်မီတာမှာဆိုတော့နောက်တစ်ပိုင်းဒီဥပမာကျွန်တော်အကြောင်းမှလဲလာခဲ့တဲ့ဟာကဒီ social development လို့လို့ economic development လို့ပေါ့နော်ဒီမြန်မာနိုင်ငံက economically total ဘဝအတွက်ဘာလို့အပ်တယ်
ီဘယ်လို development လုပ်ရမှာလဲပေါ့နော်ပြီးရင်တော့ human rights နဲ့ပတ်သက်တယ်ပေါ့ human rights နဲ့ပတ်သက်တယ်ဆိုတော့ကဒီမြန်မာနိုင်ငံမှာဘယ်နေရာမှာဘာဖြစ်လဲတကြောဟာဆိုင်အိုးအာဖရိကမှာဘာဖြစ်လဲညာပြည့်တယ်အကုန်လုံးလဲလာခဲ့တယ်ဒါပေမဲ့အဲ့တော့ကလဲလာခဲ့တဲ့ဟာကလွှဲနေလွှဲနေတစ်ချက်တစ်ချက်ပေါ့နော်အကြီးကြီးတော့မဟုတ်ဘူးပေါ့အဲ့ပေါ်နည်းနည်းပညာယူပြီးတော့ idea ယူပြီးတော့စဉ်းစားလို့ရတဲ့ဟာရှိတာပေါ့ကျွန်တော်တော့တက်ကတော့ကြောင်းပေါ့နော်ဒီဘာစားတင်ကြောင်းမဆိုစားတင်ကြောင်းမှာလဲလာလားဆိုတော့ပညာမဟုတ်ဘူးတော့သင်တယ်စားတင်ကြောင်းတက်ကတော့မှာလဲလာတဲ့ဟာကပညာမဟုတ်ဘဲနဲ့ပညာရအောင်လုပ်ဖို့အတွက်စနစ်တကူလဲလာတဲ့စနစ်တကူပေါ့နော်အဲ့ဒါပဲအရင်ကြည့်မယ်လို့သင်တယ်ကျွန်တော်ပြောတာနားလည်ရမှာမဟုတ်ဟုတ်ကျွန်တော်လည်းလုပ်ပြပါတယ်ဟုတ်ကဲ့နားလည်ပါတယ်အခုအဖြေကလည်းအရန်ကောင်းပါတယ်ညီမတို့လည်းအများကြီးလမ်းလှုပ်လိုက်ရပါတယ်ဟောချက်ပေါက်မှာတစ်ချက်ရေးထားတာလေးကို volunteer team ကဖတ်ပေးပါအောင်ဟုတ်ဟုတ်ကဲ့ပါဟိုချက်ပေါက်မှာရေးထားတော့ဒီဟိုသင်္ကြန်လိုင်းပေါ့နော်ရေးထားတမအနေနဲ့ကတော့တဲ့ဒီမေကွန်ထက်ကျေးဇူးတင်တော့ပြောချင်တာပါတဲ့အကိုပထမဆုံးအကိုလေးကကပညာရက်ကိုပေးတိလိုက်ချိန်မှာအကိုအနေနဲ့မြန်မာနိုင်ငံရဲ့လက်ရှိကြုံနေရတဲ့အခက်အခြေအနေတွေအတွက်တစုံတရာထူးထူးခြားကူညီပေးလို့ရနိုင်တာများရှိလားလို့ဟာမိကွန်ထုတ်ချင်ကူညီပေးလို့ရနိုင်မလားလို့မိကွန်ထုတ်ချင်ခဲ့ပါတယ်အကို present လုပ်ပေးတဲ့နောက်မှာတော့အကိုမြန်မာပြည်အတွက်ဘယ်လောက်ကူညီဘယ်လောက်ထိကူညီဆောင်ရွက်ပေးနေရဆိုတာကိုသိလိုက်ရပါတယ်မြန်မာပြည်အတွက်လေးရောင်တွေဖန်တီးပေးတဲ့ angel လေးဖြစ်တဲ့အတွက်ကျေးဇူးတင်ပါတယ်တဲ့ညီအစ်ကိုတိဖာ Borales မြန်မာထက်အခုအကိုပြောပြရတဲ့ Borales မြန်မာပို့ပြီးတော့လေးစားဖို့ကောင်းနေပါတယ်လို့ပြောထားပါတာဟုတ်ကဲ့ပါအဲ့ဒါကျွန်တော်တကူကိုပြန်ပြောပြရမလားမဲကုန်မဲရလားမဟုတ်သေးဘူး comment ပြောတာနော် comment ပြောတာပါကျေးဇူးတင်တာဟုတ်ကဲ့ပါ audience တွေဘက်ကနေပြီးတော့မေးခွန်းရှိတယ်ဆိုရင်လက်ထောင်ထားပြီးတော့မေးလို့ရပါတယ်ရှင့်အာကျမတို့ဘက်ကအမ်10မိနစ်လောက်စောင့်ပေးပါမယ်တကယ်လို့မရှိတော့ဘူးဆိုရင်တော့ကျမတို့ဒီ program လေးကိုဒီမှာနေမယ်ရန်နာမှာဖြစ်ပါတယ်ဆိုတော့မေးခွန်းများရှိသေးလားရှင့်ဟုတ် audience တွေမေးခွန်းမမေးခင်ကျွန်တော်တခုတော့ဗောနော်အကုန်လုံးကိုသိဟုတ်ကဲ့တည်ခြင်းနဲ့ထင်တယ်မေးခွန်းလေးတစ်ခုမေးရင်ပါတယ်ဆိုတော့အာမြန်မာနိုင်ငံမှာကအတိုင်းအတာဒီ14ခုရှိတဲ့အနက်ပေါ့နော်ဆိုတော့တခြားနိုင်ငံကနေပြီးတော့ဒီရှမ်းပြည်ကိုပဲအဓိကယူရေးပြီးတော့အခြေဆိုင်ပြီးတော့ဒီ borderless community ကိုအလုပ်လုပ်ရတယ်ဆိုတော့ရှမ်းပြည်ရဲ့အာအနေအထားဒီတခြားအတိုင်းအတာတွေနဲ့အားသာချက်အားနည်းချက်တွေနဲ့ဒီ agree in a partnership လုပ်တဲ့အခါမှာအသင့်ပြေမှုပေါ့နော်ဒါမှမဟုတ်လည်းအားသာချက်အဲ့လိုမျိုးလေးတွေကပါရီမြန်ကွာချာချက်ရှိနေပါတယ်ခင်ဗျာဟုတ်အဲ့ဒါလေးကိုအကုန်လုံးကိုတည်အောင်ပြောပြပေးပါဟုတ်တိတ်တော့မရှိဘူးလို့ပြောမှာနော်မရှိဘူးဆိုတော့ကကျွန်တော်ချမ်းပီရွေးတာတာလည်းမဟုတ်ဘူးသူကသူချမ်းပီရောက်သွားတာပေါ့ဒါ ấy တော့အာချမ်းပီက business အနေနဲ့ကောင်းလို့မလို့ပါညာနဲ့ရွေးတာတော့မဟုတ်ဘူးနော်ကျွန်တော်အတိတ်ကနံပါတ်3လောက်ရှင်းတာလို့အမှန်ကြတော့ပြင်ပြီးပေါ့ပြင်ပြီးတော့သွားလို့ရှင်းတာပေါ့အဲ့ကြောင့်မလို့ဟိုတိတ်တော့မရှိဘူးပေါ့ဒါပေမဲ့ဒီကျွန်တော်တို့ social business လုပ်တဲ့အချိန်မှာဘယ်နေရာမှာလုပ်မလဲဆိုတော့ကိုဆုံးဖြတ်တဲ့အချိန်မှာနံပါတ်1အနေနဲ့စဉ်းစားရမယ့်ဟာက market side လည်းမဟုတ်ဘူးအပြန်ဆိုင်လည်းမဟုတ်ဘူးဒီ team number လည်းမဟုတ်ဘူးเนาะနံပါတ်1အနေနဲ့စဉ်းစားရမှာကဘာကိကရှိနေရလဲပေါ့ဒီ8 data မှာဘာကိကရှိလဲ8ကိကကပြင်ရှင်ပေးရမလားလုပ်ပေးရမလားပေါ့အဲ့ပုံမှာစဉ်းစားပြီးတော့ကျွန်တော်တို့နေရာရွေတာပေါ့เนาะဒါပေမဲ့ကိုချမ်းပြည်လည်းတို့ရွေတာထားတော့အသေးပြီးတော့ဟိုအသေးတော့မရှိဘူးပေါ့တော့သူရောက်ဟုတ်ရှမ်းပြည်ကတအားကောင်းနေရှမ်းပြည်ကဆင်းပြေတယ်အဲ့ဒါတော့မရှိပါဘူးကျွန်တော်ကတော့ဟုတ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျဟုတ်ဟုတ်မေမျိုးမြတ်လာမသိဘူးလက်ထောင်ထားပါတယ်ရှင်ဟုတ်မေးလို့ရပါသေးတယ်အေးဟုတ်အဲဟုတ်ဒီမှာတော့ပေါ့နော်ကျွန်မကဒီ social business တူကတော့မသိခဲ့ဘူးပေါ့နော်ဟိုရှင်းပြပြီးလိုက်တော့အတွက်လည်းအရန်ကျေးဇူးတင်ပါတယ်နောက်ပြီးတော့မြင်တာပေါ့နော်မြင်တဲ့အချိန်မှာဒီ social business က sustainable ပဲဖြစ်တယ်လို့လည်းမြင်တယ်ပေါ့နော်အမြဲတမ်းနှုံနေတော့ငို့လည်းမရဘူးပေါ့နော်အဲအဲကျွန်မသိချင်တာကအဲ IR နဲ့ပြီးတော့ဒီ site ပြိုးရေးကိုရွေးခဲ့တယ်ပေါ့နော်ရွေးခဲ့တယ်နောက်ပြီးတော့တခြားဒီ borderless အနေနဲ့အဲရှေ့မှာပြောသားတာအမှ business plan ဆွဲတာတွေပါတယ်ပေါ့နော်အဲကြတော့တခြားဒီ sale
ဘတ်ဒီပညာရေးဘတ်ဒီမှာရောအန်တာပရနာလောက်ပို့တွေအဲ့လိုမျိုးရှိလားဗောနော်ဘာလို့ဆိုတော့ကျမတို့နိုင်ငံအနေနဲ့ကကဏ္ဍဆောင်ကနေလိုအပ်နေတယ်ဆိုတော့လေအဲ့ဒါလေးကိုသိချင်တယ်ဗောကျေးဇူးတင်ပါတယ်Okay. ပထမဆုံးမဲခွန်ပါလေမဲတော့ဟာပထမဆုံးကလေအရင်ဆုံးကျေးဇူးတင်တာပါဗောနော်ဒီဒီမဆိုရှယ်ဘစ်စနက်ကိုရှင်းပြရတဲ့အတွက်ကိုအဲနောက်ပြီးတော့ကြတော့ပြောချင်တာကဒီစိုက်ပျိုးရေးကဏ္ဍပြတဲ့ကဏ္ဍတွေမှာရောဗောနော်ဟုတ်ဟောဟောဟောစိုက်ပျိုးရေးကိုရွေတာကတော့ဟုတ်လားဟုတ်တယ်နော်စိုက်ပျိုးရေးကိုရွေတာကတော့ခုနဟိုကိုဘွားကိုတင်းထူအောင်မေးပေးတာ ਨੇ သူတို့တူတာဗောနော်ဟိုမြန်မာနိုင်ငံမှာ social business လို့ရှင်တယ်အခက်အခဲရှိတဲ့လို့ကုနေပေးရှင်တယ်ဆိုရင်နံပါတ်1လို့ impact အခြေဆုံးအောင်လည်းစဆင်းသားပါဘူးဒီအခက်ဆုံးဖြစ်နေတဲ့နေရာဘယ်မှာလဲလူအများဆုံးကဘယ်မှာလဲပေါ့နော်အဲ့တော့စဉ်းစားတဲ့အချိန်မှာမြန်မာနိုင်ငံရဲ့ population ရဲ့90%ခန့်တော့ကရွာဘက်မှာနေကြတာပေါ့ပြီးရင်တော့တော်တော်များများတော့ site ပြည်လို့ကြတာပေါ့နော်အဲ့ကြောင့်မလို့ကျွန်တော်ရဲ့ IR နဲ့တော့ဘာမှမဆိုင်ဘူးဒါပေမဲ့အခက်ဆုံးဖြစ်တဲ့နေရာရွာဘက်မှာဖြစ်တယ်အခေဆုံးဖြစ်တဲ့လူကတောင်သူဖြစ်တယ်။အဲ့ကြောင့်မလို့ကျွန်တော်တို့ကစိုက်ပြိုင်နေပါဆိုတဲ့လောကြမယ်။ကွာလို့တိတ်မစင်စားပဲနဲ့ဆုံးပြလိုက်တာပေါ့။တိတ်မစင်စားပဲနဲ့ဆုံးပြလိုက်လို့မလို့အခက်ခဲဖြစ်နေတာပေါ့နော်။နားမလည်လို့လေ။ဟုတ်။အဲ့ဒါနဲ့အခုအနောက်ပိုင်းကကျွန်တော်တို့ကခုနပြောသလိုဟို social business community တောင်းတကယ်လုံးမယ်။ချမယ်။အဲ့ချင်မှာစိုက်ပြိုင်နေပတ်သက်တဲ့တိတတော့မဖြစ်နိုင်ဘူး။မဖြစ်နိုင်ဘူး။မဖြစ်ချင်ဘူးပေါ့နော်။အော်အခုလက်ရှိကောနာပြောတဲ့ reuse ပေါ့နော်ဂျပန်နဲ့အဝစာတွင်းမြေပါညာလေအဲ့ဒါကတော့တန်တုံနဲ့တော့ဟိုဆိုင်ချင်တဲ့ဆိုင်မှာမဆိုင်ချင်တဲ့မဆိုင်ဘူးပေါ့ဟိုအခက်အခဲဖြစ်တဲ့လူဆိုတော့ကတန်တုံတိတာမဟုတ်ဘူးဥပမာကျွန်တော်ကရင်ပြည်မှာနေခဲ့တော့ဟာဒီဒုက္ခတဲ့ဇာတ်ကံပဲပေါ့နော်အေးဟိုအခက်အခဲဖြစ်တဲ့လူကပါတယ်ဆိုတော့မိပိုင်ဆိုင်မှုတော့မရှိဘူးဒီဆိုင်တော့မဆိုင်ဘူးဟိုဘာဆိုင်ပြင်းမှလည်းမသိဘူးပေါ့နော်သူတို့ကတည်းဟဲ့ဆိုင်ပြေးလို့ကြအောင်လို့ဆိုမဖြစ်ဘူးပေါ့နော်တကယ်အခက်အခဲဖြစ်နေတဲ့လူအတွက်ဒုက္ခရောက်နေတဲ့လူတွေ့ပေါ့နော်အကောင်ဆုံး solution ကိုစဉ်းစားတဲ့အချိန်မှာအဲ့ဒါဆိုက်ပြိုးမဟုတ်ဘူးဆိုရင်ဆိုက်ပြိုးမဟုတ်ဘူးဒီကျွန်တော် company ဝန်တန်းတက်ပါလေအခု borderless city ရဲ့ဒီ online buying GM ဖြစ်လာမဲ့လူတွေမြန်မာလူမျိုးပေါ့နော်လူငယ်ပေါ့တက်20ကျော်လောက်ပဲရှိတယ်သူတွေအမြဲတမ်းပြောတာဘီညာရင်းနဲ့ပတ်သက်လို့ချင်တယ်ပေါ့ဒီ UI မှာအခွင့်အရေးမရတဲ့လူဟိုအเจ้าမပြေတော့မလို့ဟိုဘီညာမရခဲ့တဲ့လူပေါ့နော်အဲ့လိုမျိုးကသူဘီညာတစ်ခုပေးတဲ့ဒီ social business ကိုလို့ချင်တယ်ပေါ့ဒါပေမဲ့အဲ့ဒါက NGO ဖြစ်မှလားမသိဘူး social business ဖြစ်မှလားမသိဘူးဘာညာလို့ရှိတာပေါ့ဒါပေမဲ့အကန့်တကျတော့မရှိဘူးဘယ်ဖေးမှလုံးမလဲဘာနဲ့ပတ်သက်တဲ့လုံးမလဲအကွန်လုံးက social business ဖြစ်တယ်ဆိုရင်ကျွန်တော်လုံးမစိုက်ပျိုးရေးနဲ့ပတ်သက်တဲ့မဟုတ်ရင်ကျွန်တော်တို့ပေါ်ပြီးတော့ပြောတာပေါ့နားတယ်လို့လွယ်တော့အဲ့လိုမျိုးစိုက်ပျိုးတွေကြိုက်ပါလေဟုတ်ရတာသူမေးလေးမေးကောင်ကပြရပြီလားမသိဘူးကျေးဇူးတင်ပါတယ်အဲ့ဒါဆိုလုံးဖို့အစီအစဉ်တော့ရှိရပေါ့နော်ဟုတ်ဟုတ်ကဲ့လူတွေလို့ဖို့ပါလာဖို့ပဲလို့ဟုတ်တယ်entrepreneur တယောက် company တကူ entrepreneur တယောက်လို့လေအဲ့တယောက်ကိုရှာရတာရန်ခက်တာ social entrepreneur ရှာဖို့ပေါ့အဲ့ကြောင့်မလို့ဖြစ်ရတော့လိုက်ပါဦးစားပါမယ်ဟုတ်ပြင်မယ်ဟုတ် okay ပါကိုအဲ့ဆိုတော့နောက်ဆုံးအနေနဲ့ပေါ့ညီမတို့ဘက်ကနေပြီးတော့အခုမေးချင်တာကဒီကိုအနေနဲ့ဟိုအခုမှတသစ္စာ entrepreneur တွေအတွက်ပေါ့နော်ဒီငယ်စုံတိကျနေအတွက် motivation ဖြစ်ဖို့အတွက်အခုအနေနဲ့အဲ့လိုမျိုးဟိုကျွန်တော်စနေစကားလေးဖြစ်ဖြစ်ပေါ့နော်ဆိုလိုလေးဖြစ်ဖြစ်ရှိပါလားပေါ့ဖြစ်နေလဲရှင်းပြပါအောင်ရှင်းအများကြီးရှိတယ်တနေ့တော့ပြောလို့ရလားမရောက်တော့ဟာလေ9မိနစ်တော့ပြောလိုက်ကျွန်တော်ကတော့အခုကျွန်တော်တို့ company မှာခုနပြောသလိုဝင်တာရောက်တော့100လောက်ရှိတာပေါ့နော်ဒီတကယ်ကိုသူလိုလုပ်နေကြတာပေါ့ဟိုပြီးခဲ့တဲ့3နှစ်လောက်အစပြီးတော့အလို့မရှိဘူးဟိုဘာလို့ရမှလည်းမသိဘူးအဲ့ဒါနဲ့ရက်တော်လေးတော့အများကြီးကျွန်တော်မြင်လာတယ်လောချင်တာတော့စိတ်ထဲမှာရှိတယ်ဒါပေမဲ့ဘာလို့ရမှမသိလို့မလို့ရက်တော်တာပေါ့အဲ့ချင်မှကျွန်တော်ကုနေပေးလို့ရတယ်ကျွန်တော်တို့နဲ့ပေါင်းလို့ရတယ်တကယ်လောချင်ပေါ့အဲ့ဒါကျွန်တော်ပြောချင်တယ်ဒီကျွန်တော်ပြီးခဲ့တဲ့10နှစ်လောက်ကတည်းကမြန်မာနိုင်ငံရောက်ပြီးတော့မြင်ဖို့တာကဒီအောင်မြင်တဲ့လူပေါ့နော်တကယ်အောင်မြင်တဲ့လူဆိုတော့ကအများကြီးတော့မရှိဘူးဒီအမျိုးမျိုးရှိတာပေါ့နော်ဒါပေမဲ့ကျွန်တော်မြင်တာကနံပါတ်1မဟုတ်တာလို့လည်းလို့မကောင်းတာလို့လည်းလို့ပတ်စံအနေနဲ့အောင်မြင်တယ်ကျန်းတာတယ်ဟုတ်တယ်နော်ပြီးတော့ရှိရင်ကိုမီတာဆိုကျန်းတာတယ်လို့ကိုကျန်းတာတယ်လို့ကဟိုကိုကျန်းတာတယ်မီတာဆိုတရားလာတယ်လို့ကျန်းတာတယ်အဲ့လိုမျိုးတကယ်အောက်ကြီးအစပြီးတော့စူးစမ်းနဲ့ဖြည်းဖြည်းချင်းဖြည်းဖြည်းချင်းတစ်ခုပြီးတစ်ခုတစ်ဆင့်ပြီးတစ်ဆင့်အောင်မြင်ခဲ့တဲ့လူဆိုတော့ရှိတယ်ဒါပေမဲ့နည်းတယ်ပေါ့
အဲ role model တကူမရှိဘူးပေါ့အဲကြောင့်မလို့လူငယ်ကဘယ်လိုစဉ်းစားတယ်ဆိုတော့တကူကအောင်မြင်ခြင်းနဲ့တကူကအကြီးကြီးလုပ်ခြင်းနဲ့ဆိုငါနိုင်ငံကြထွက်မယ်မဟုတ်ရင်လည်းပတ်ဆံချမယ်ပတ်ဆံချမယ်ဒါပေမဲ့ကျွန်တော်ဒီနေ့တကူပြောခြင်းကပတ်ဆံကရှာလို့ရတယ်အဲ့ဒါကနားလည်မလို့နေပတ်ဆံမရှိရင်ကျွန်တော်စိပိုင်းလုပ်လို့မရမရဘူးမဟုတ်ဘူးနော်ပတ်ဆံရှိပြီမဲ့အတိတ်ကအရေးကြီးတာကပညာ business running skill marketing skill ပညာအများကြီးရှိတယ်ပေါ့နော်ပတ်ဆံရှာလို့ရတယ်ဆိုတော့မြန်မာနိုင်ငံမှာအခုလက်တလို့တော့သိမရှိဘူးပေါ့နော်ဘာပတ်ဆံကြီးပေးတာဆိုရင်သိမကြီးပေးဘူးဟုတ်တယ်နော်ကိုကကိုစိတ်ကိုကြီးရှိတယ်လုပ်ခြင်းတယ်ဒါပေမဲ့ပတ်ဆံဘယ်ရရှာရမှာလဲမိသားစုကျန်းတာမကျန်းတာဘူးမိသားစုပတ်ဆံမပေးဘူးကိုကကိုအလွယ်လွယ်နဲ့ဝန်ထမ်းလာစားနဲ့စိပိုင်လုံးနိုင်မှာမလုံးနိုင်ဘူးဒါပေမဲ့ကျွန်တော် platform အနေနဲ့ investment တက်ပေးလို့ရတယ်ရလားအဲ့ investment ပေါ်မှာကျွန်တော်တပြတ်မှမတည်ဘူး platform ပေါ်မှာပြန်သွင်းsocial impact ကိုရအောင်လို့အဲ့လိုမျိုးပေါ့နော်အာငါအရင်နေ့မရှိတော့မလို့မအောင်မနိုင်ဘူးမလုံးနိုင်ဘူးအဲ့ဒါနဲ့မရက်နဲ့အခုအချင်းအခုအချင်းမြန်မာနိုင်ငံအတွက်တကယ်အပြောင်းလဲဖြစ်ရမယ့်အချင်းတကယ်လိုရမယ့်အချင်းကျွန်တော်တယောက်တည်းမိသွင်းနေတော့မရဘူးကျွန်တော်တို့ company တကူတည်းမိသွင်းနေတော့မရဘူးတကယ်ဒီမှာရှိတဲ့ generation အကုန်လုံးကမိကိုင်နိုင်တယ်မိကိုင်နိုင်ပြီးတော့ဟိုဓမိလေရလေဖော်မီလေရလေပယုံတိုင်နေရလေဘာဖြစ်ဖြစ်ရလေပေါ့နော်မိသွင်းလိုက်အဲ့ဒါကိုဒီမှာရှိတဲ့လူငယ်ကအကုန်လုံးမီးတွန်းလိုက်ပြီဆိုရင်လုံးဝလင်းလာမှာအဲ့ဒါကနိုင်ငံရေးနဲ့ပတ်သက်တယ်ကိုပြောတာမဟုတ်ဘူးနော်ဒီ social development နဲ့ပတ်သက်တယ်ကိုပြောတာပေါ့အဲ့ဒါကိုကျွန်တော်ကတော့ investment နဲ့ပတ်သက်ပါညာမပြောနဲ့တကယ်လို့ရှင်နေဆိုရင်လာလုံးမယ်ချမ်းမယ်တကယ်ဖြစ်အောင်လုပ်မယ်ပေါ့အဲ့ဒါကိုကျွန်တော်ပြောချင်ပါတယ်စိတ်ဝင်စားတယ်ဆိုရင်စစ်တယ်လည်းပါဟုတ်ကဲ့ပါခင်ဗျာ chat box မှာမိကုန်းလေးတွေရှိပါတယ်ဆိုတော့မအောင်ဆုံးကိုကျော်ထဟံကမေးထားပါတယ်ဘယ်သီးနှံနေကိုလဲ borderless မြန်မာကဝယ်လို့ရပါလားဘလို့မျိုးတွေရောထုတ်ပေးတာပါလားခင်ဗျာဘယ်သီးနှံကို borderless မြန်မာမှာဝယ်လို့ရပါတယ်ခင်ဗျာလို့မေးထားပါတယ်ခင်ဗျာဟုတ်ဟိုဟာသီးနှံဝယ်ချင်လားမျိုးဝယ်ချင်လားနှစ်ခုလုံးပုံရမယ်ခင်ဗျာသီးနှံတော့ခုနကျွန်တော်ပြတ်တတ်တယ်အဲ့ half နဲ့ပတ်သက်ပြတော့ဝယ်လို့ရပါတယ်ခုနကဝယ်ချင်ဒါပေမဲ့ကျွန်တော်ကပုံမှန်ကွန်တိန်နာနဲ့တွားနေတဲ့အတွက်ဟိုလိုမျိုး 1kg 10kg ဆိုရင်နည်းနည်းခက်တာပေါ့နော်နည်းနည်းဟိုဟာအဲ့ဘာဘာဖြစ်ပဲလိုအပ်ရင်လိုပြောလိုက်ပေါ့ညီတော့ရပါလေမိကုန်းကဒီလိုပါခင်ဗျာဘော်ဒါလက်မြန်မာကဘယ်သီးနှံတွေကိုဝယ်ပါသလဲနဲ့ဟိုဝယ်တာလေဘယ်လိုမျိုးတွေကိုထုတ်ပေးပါသလဲလို့မေးတာခင်ဗျာဟုတ်ဘယ်လိုမျိုးကိုတို့တာဘယ်လိုမျိုးတွေကိုရောင်းပေးတာလဲဆိုပုံစံမျိုးပါဟုတ်ရောင်းတာလေခုနကျွန်တော်ပြောပြတဲ့ဟာနဲ့ပြင်းချမ်းတောင်မှာဆိုတော့ပြောင်းကုန်းပေါ့နော်ပြောင်းအများဆုံးဘော်ဒါလက်ညမှာဘက်ကပြန်လဲဝယ်ယူတဲ့ဟိုအတိနဲ့နေရောရှိပါလားလဲဒီမှာမေးထားတဲ့မိကုန်းမှာအဲ့ဒါကဩအဲ့ဒါတော့အများကြီးတော့မရှိသေးဘူးအခုလက်ရှိပြောင်းတမျိုးတော့မရှိတော့ဘူးဟုတ်ကဲ့ပါနောက်ထပ်မိကုန်းတစ်ခုကတော့တစ်ဆူပေါ့နော်အခုလားအမှားလားတော့မသိဘူးစိုက်ပျိုးရေးပညာကိုလေ့လာခြင်းပါတယ်လေ့လာနည်းလေးပြောပြပေးပါလားရှင်အမှားနေတော့ဟုတ်ကဲ့ဆိုင်ပြောရူရေးပညာကိုလေ့လာခြင်းပါတယ်လေ့လာနည်းလေးပြောပြပေးပါတဲ့ဆိုင်ပြောရောပြောလားဟုတ်ကဲ့ခင်ဗျာဟုတ်အဲ့ဒါကျွန်တော်မမေးနဲ့လေကျွန်တော်ဆိုင်ပြောရေးမှမသိတာဒီမှာရှိတဲ့အောင်မတော်မမေးလိုက်ပါကျွန်တော်ကတော့ဆိုင်ပြောနေပါတဲ့လောက်ကြီးတော့မသိကျွန်တော်ဆော့ပါတာနဲ့ Google ထဲမှာရှာတာနဲ့အဲ့ဒီကူရှိအတိတ်ကကျွန်တော်ဆိုင်ပြောနေပါတဲ့တိတ်မသိဘူးအတိတ်ကကျွန်တော်တို့ company မှာတကယ်အလိုလိုတယ်ကျွန်တော်ဒါကပဲပြောတယ်တကယ်လက်တွဲလုပ်တာကဒီကျွန်တော်တို့ company မှာရှိတဲ့တကယ်ဝန်ထမ်းသူတို့ကတကယ်လုပ်နေတော့တယ်ကျွန်တော်အရင်တော့မသိဘူးဟုတ်ကဲ့ဟိုချက်ပေါက်မှာနောက်ထပ်မိကွန်းလေးရှိပါတယ်ပေါ့เนาะဒီမြန်မာနိုင်ငံမှာရှိတဲ့စားတောက်ကုန်ကြမ်းလူဟာတွေကိုတဲ့ကုန်ကြောအဆင့်ကြီးထုတ်ပြီးတော့ export ထိသွားနိုင်မှုဘယ်လိုအထောက်ပံ့နေလမ်းကြောင်းတွေရှိနိုင်မလဲဆိုတော့မေးထားပါတယ်ခင်ဗျအထောက်ပံ့ဆိုတော့ကပါနဲ့ဘယ်လိုတွေပြောရှင်းရလဲမသိဟာထောက်ပံ့ဆိုတော့ကဒီဟိုဟာလာဒီ grant လို့လို့အဲ့လိုမျိုးပြောရတာမသိ grant ရဖို့ပါညာပြောinvestment ပြောရလားမိကွန်တော့အဲ့လို supportive ပေးတာပြောတာပေါ့ providing တို့ပါလို့ပုံစံမျိုးပါဟုတ်အဲ့ဒါကကျွန်တော်တို့အနေနဲ့လားဟုတ်ကဲ့ဟုတ်မြန်မာနိုင်ငံကမှပြောတာကျွန်တော်တို့အနေနဲ့ကတော့ဟိုဘယ်လိုပြောမှာအဲ့ဒါကိုတောက်ပံပေးတာလို့လက်ရှိတော့မရှိဘူးကျွန်တော်တို့ company ကို group တက်မှာဝင်လာမယ်ပေါ့နော် borderless မြန်မာ platform တက်မှာဝင်လာမယ်ဆိုရင်ကျွန်တော်တို့ကဒီပညာတော့အကုန်လုံး share လုပ်လို့ရတာပေါ့
ဥပမာကိုကျွန်တော်တို့ company တင်မှာ46 company ပေါ့နော်လဲဆို group တင်မှာအကုန်လုံးပေါ့နော် border မြန်မာကိုပြောတာမဟုတ်46 company တင်မှာပါရှိတယ်ဆိုတော့ဥပမာဟိုတိုင်းစဲ့ကိုလေဒီ half တီးပေါ့ half တီးတီးလား half တီးတီးရနော် half တီးပေါ့ half တီးတော့ပြီးတော့အဲ့လိုမျိုးဒီ tip pack နဲ့လေဒီရေခွေတင်မှာဒီတော့ကြားလိုက်အစင်ပြီးတော့တောက်လိုက်ပေါ့နော်အဲ့လိုမျိုးဒီတော့တဲ့ company တွေရှိတယ်ပြီးတော့ရှင် supplement ပေါ့ဒီဥပမာပါလေကျွန်တော်တို့ဟိုဖိန်လို့ပါညာလို့ inner bonds လို့ရှိတယ်မလားအဲ့လိုမျိုးတဘောဝ supplement တွေ company တွေရှိတယ်တချို့ tofu လို့နေတဲ့ company တွေရှိတယ်မီဆိုလို့နေတဲ့ company တွေရှိတယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ group company တွေမှာအဲ့လိုမျိုးဟိုတခြား company တွေမှာ processing လို့တဲ့ company ရှိတယ်အဲ့လို company နဲ့ပညာနဲ့ပတ်သက်တဲ့အရကျွန်တော်တို့အကုန်လုံး share ပေးလို့ရတာပေါ့ဒါကတော့ကျွန်တော်တို့ဟို borderless group ရဲ့ဟိုအားတချက်တကူပေါ့နော်ပုံမှန်ဆန်စီပိုင်းမှာတူဖို့ဆိုရင်လေကိုလဲလာခဲ့တဲ့ဟာကို develop လုပ်တဲ့ဟာသူများမှ share ပေးဖို့ဒါပေမဲ့ကျွန်တော်တို့ရဲ့ borderless group က profit အကုန်လုံးအတူတူ share လုပ်တဲ့အတွေ့အပြန်ဆိုင်မဖြစ်ဘူးဟာငါးကင်တာတဲ့ပတ်စံလည်းပေးနေရပဲ ဘညာလည်းပေးနေတယ်ပေါ့နော်အဲကြောင့်မလို့တခြား company ကနေပြီးတော့ ဘညာဆွဲလို့ရတယ်မဟုတ်နဲ့အဲ့ဒါကဟို market နဲ့ပတ်သက်တဲ့ဖြစ်မှာပါ processing ရတယ်ဘလို့ပုံစံနဲ့ processing လုပ်မှလည်းနေဆိုင်ဘလို့ market ရှိနေရလဲပေါ့နော်အဲ့ကြောင့်အဲ market development လုပ်တဲ့အချိန်မှာတော့ကျွန်တော်ကုနေပေးလို့ရတာပေါ့ဒီအတူတူ mind စဉ်းစားကြပေါ့ဘယ် area မှာဘလို့ကုန်နေဆိုရင်ရောက်လို့ရမှာလဲနော်အဲ့လိုလောက်ပဲရှိမှာပါပြန် investment ပါတော့မနာမတိသူမင်းနေမင်းဟုတ်ကဲ့ဟုတ်ကဲ့ဟောမေကွန်းရှင်ရဲ့မေးထားတဲ့ပုံစံကလေအာသူအာကျွန်တော်ပေါ့နော်ကျွန်တော်ထင်လို့ပြောကြည့်ရင်သူအနေနဲ့ကောပေါ့အာသူမျိုးအဲနိုင်ငံသားမြန်မာသီးနှံတွေကိုပေါ့နော်စားသောက်ကောင်တွေကိုနိုင်ငံသားတွေ export လုပ်တဲ့အခါကျရင်ဘယ်လိုအခက်အခဲတွေရှိမလဲဘယ်လိုမျိုးအဆင့်တွေရှိလဲပေါ့နော်အဲ့ဒါကိုဒီ borderless မြန်မာဘက်ကသိတဲ့ experience နဲ့ဟို sharing လုပ်ခိုင်းနေတဲ့သဘောပါခင်ဗျာဟုတ်ဟုတ်အဲ့လိုလားအဲနံပါတ်1ကတော့ဈေးကွဲရှာဖို့ပေါ့ဒီ market ရှာဖို့ခင်မှာပေါ့နော်ဒီဒီမှာလည်းအတိုင်းမရှိဘူးသူတို့ကဟိုတရုတ်နိုင်ငံမှာလို့တို့လို့ဂျပန်မှာနိုင်ငံမှာလို့တို့လို့ဆိုတော့ဒီအခြေဆက်ရှာရတာနံပါတ်1ဖြစ်တာပေါ့ကျွန်တော်တို့လည်းကိုကျွန်တော်တို့တော့ဒီနေချင်းကြားလို့ငါရုပ်လိုပါညာကိုဘိုင်ယာရှာနေရပါတော့ဒါပေမဲ့ဘိုင်ယာရှာရတာကရန်ခက်တယ်ဒီအဲ့ဒါနံပါတ်1အခက်ခဲဖြစ်မှာပါပြီးတော့ရှင်ဘိုင်ယာရှာရပြီဆိုရင်ဒီဘက်က production quality control လုပ်နိုင်မှာပါပေါ့နော်သူတို့ကဟိုအမောင်းနည်းနည်းနဲ့ဆိုရင်မယူဘူးပေါ့အများကြီးရရှင်တာပေါ့နော်ပြီးတော့ရှင် quality လည်းမြင့်မှာပေါ့အဲ့ကြောင့်အေးမြန်မြန်တုံးနိုင်မလားဒီ stable supply တကူလုံးနိုင်မှာလားဆိုတော့တစ်ချက်နောက်တစ်ခုကအဲ့ quality control ကိုမြန်မြန်တိုးတဲ့အချိန်မှာအမြဲတမ်းအတူတူ quality နဲ့တိုးနိုင်မလားပေါ့အဲ့နည်းနည်းတိုးတဲ့အချိန်မှာ quality ကောင်းအောင်လုပ်နိုင်မှာပါပေါ့နော်အဲ့ဒါတကူပေါ့ဒီအနောက်ဆုံးတစ်ချက်လို့ဒီ processing နဲ့ပတ်သက်တဲ့ပေါ့ဒီ export law ဘောအတွက်အခုဒေါ်လာဈေးနဲ့ပတ်သက်တဲ့အစားပြီးတော့ demo ဈေးရေးပြီးတော့ရှင် tax ကိစ္စ inspection ကိစ္စအမျိုးမျိုးပေါ့နော်ဒါတော့အတိအသေးပြောရင်တော့မပြီးနိုင်ဘူးပေါ့အများကြီးပေါ့နော်ဒါပေမဲ့အတိတ်ကအဆင့်ရတော့ market share ပေါ့being production operation ဆိုပေါ့ပြီးတော့ရှင်အဲ processing ဟို procedure ပေါ့ procedure တကူပြီးဆုံးပေါ့ဒီကအဲ့ဒါဖြစ်မယ်လို့သိပါတယ်ဟိုဒါတော့အကုန်လုံးသိပြီလားကဲဟိုဒီမင်းကတော့နောက်ဆုံးပဲပေါ့เนาะဒီ site ပြိုးရေးအတွက်ပဲလောက်တာလားတဲ့ပြီးတော့တခြားအသေးစားဆက်မှုလုပ်ငန်းတွေတော့မလုပ်ကြဘူးလားဟိုကိုစောမုံအောင်ကမိထားပါတယ်ဟုတ်ဟုတ်အခုလက်ရှိတော့မရှိသေးဘူးအခုလက်ရှိမရှိသေးတာကတိကကုနာပြောတဲ့ capacity ပေါ့နော်ဒီအခုက site ပြောရေး company ဟိုဟာလက်ကုတဲမှာ site ပြောရတုံးကူပြီးလို့ရှိရင်ဒီကုနာအဝဆာနဲ့ပတ်သက်တဲ့တကူပေါ့နော်အဲကြောင့် site ပြောရေးနဲ့ပတ်သက်တဲ့နည်းနည်းတာနေရပေါ့တိကကတိကပါတယ်ဆိုတော့ကျွန်တော်ကလူမရှိသေးဘူးကုနာပြောသလိုဟို one social business one social entrepreneur business တကူ social business တကူ robot တွေကတယောက် entrepreneur လို့တယ်မဲ့အေးတယောက်ချပါအရင်ခင်နေဥပမာကိုမေကုန်းမင်းပင်နေတဲ့ဒီမှာလည်းနေတယ်တော့အကိုကလည်းအမှားတော့မကြည့်ဘူးတော့သူက social entrepreneur ငါဖြစ်နိုင်တယ်ဖြစ်ရှင်တကယ်လို့မယ်ဆိုရင်ရတယ်ချစ်ချင်းလားချစ်ချင်းစားမယ်နော်တကယ်ပညာရှိမှာပေါ့အဲ့လိုမျိုးအကိုကလက်ရှိအဲ့လုံးမဲ့လူကမရှိသေးလို့မလို့ကျွန်တော်ကဘယ်လိုမှဟိုမရနိုင်ဖြစ်နေတာပေါ့အတိတ်ရောမဆနိုင်ဖြစ်နေတာပေါ့နော်ဒါပေမဲ့လုံးချင်ပါတယ်အဲ့ရပိုင်းရလို့လိုအပ်မယ်လို့တင်တာပဲတချို့လူစိုက်ပြေးဝတ္တနာမပါတဲ့လူမလို့တတ်တဲ့လူတိုင်းကအကစ်ကစ်ရှိတဲ့လူအများကြီးရှိတယ်လေအသေးစိတ်စင်မှုပုံကမပတ်တဲ့လုံးနိုင်လို့ရှိလို့ကောင်းတာဟုတ်ဟုတ်ကျေးဇူးတင်ပါပြီဟုတ်ကဲ့ဟုတ်တယ်လေအာဆက်ပြန်ပါဆက်ပါလေဟုတ်ကြားပါတယ်မဟယ်လိုဟုတ်ကြားတယ်
ဟုတ်ဟုတ်ဆရာကိုမေးချင်တာတစ်ခုရှိတယ်ပေါ့နော်ဆရာဒီမြန်မာနိုင်ငံမှာလာရဲ့အတွက်လာတော့ပေါ့နော်ဒီမြန်မာနိုင်ငံရဲ့ဒီကိစ္စတွေကိုလာတဲ့ချိန်မှာဆိုရှင်အနေနဲ့ဘယ်လိုခက်ခဲမှုတွေကိုရှိခဲ့လေပေါ့အဲဘယ်လိုမျိုးအခက်အခဲနဲ့ကြုံတွေ့ခဲ့ရလဲဥပမာပါတာစကားရဲ့နေ့ပုံစံတွေဘယ်လိုမျိုးရှိခဲ့လဲရှင်ဟုတ်တယ်ပြီ share လုပ်ပြီးပါရှင်ဟုတ်ဟုတ်โอเคဘာသမအနေနဲ့ကျွန်တော်ဆရာမကိုဆရာမလို့နော်ကျွန်တော်ဒီဘယ်တော့မှဆရာမလို့ဘူးဆရာလည်းမသိချင်ဘူးဟိုဘာကိကေရှိကေရဲဆိုတော့အမျိုးစုံပဲမျိုးစုံပဲဆိုတော့မြန်မာစကားနဲ့ဆက်စပ်ခြင်းဆိုရင်လုံးလုံးနည်းနည်းပဲပြောတတ်တာပေါ့နော်အများကြီးလည်းမပြောတတ်လို့လေဒီနံပါတ်1ပေါ့နော်ပြီးတော့ရှင်ကာလချာနဲ့ပတ်သက်တဲ့ပေါ့ဒီဟုတ်လေကာလချာရင်ချင်းမလို့ပေါ့ကွာဟုတ်လားရင်ချင်းမလို့ပေါ့ကွာမတူမတူဘူးပေါ့နော်ကျွန်တော်ကရမယ်လို့သင်တဲ့ဟာလေတချို့လူကြည့်လိုက်လို့ရှင်မရဘူးဘောမှာဟိုပထမတနေ့မှာကျွန်တော်ကကိုမန်နေဂျာလုပ်လိုက်လို့တယောက်ရှိတယ်သူနဲ့ပြဿနာဖြစ်လာပါလေဆိုဒီကျွန်တော်နေတဲ့မျောရဲ့အဝင်ဆိုင်ပေါ်ရှိတာဗောနော်မျောအဝင်ဆိုင်ပေါ်ပေါ့အဲ့အဝင်ဆိုင်ပေါ်ကကျွန်တော်ကုမ္ပဏီဆိုင်ပေါ်တက်လိုက်လို့ရှိရင်လူတိုင်းမြင်တယ်အဲ့မှာသွားတက်လိုက်အောင်ဗောဒါပေမဲ့မျောဆိုင်ပေါ်မျောနာမည်ရေးထားတဲ့ဆိုင်ပေါ်ကကုမ္ပဏီဆိုင်ပေါ်သွားတက်လိုက်လို့တယောက်မှမရှိဘူးဗောနော်အဲ့ကြောင့်မလုံနေဒါပေမဲ့ကျွန်တော်လုံးချင်တယ်ချမယ်ဒါပေမဲ့သွားလို့မလုံနေနဲ့အဲ့တိုင်းကြားထဲမှာရံဖြစ်လာဗောနော်အဲ့လိုမျိုးဟို adjustment ပေါ့ကိုယင်ခြင်းမျိုးနဲ့သူယင်ခြင်းမျိုးနဲ့ဒါကတော့လူမျိုးဟိုဘယ်လိုပြောမြန်မာနိုင်ငံပြည်တွင်းနဲ့တူပဲပေါ့နော်ကျွန်တော်ကဂျပန်လူမျိုးမလို့မဟုတ်ဘူးပေါ့ဒီတရားနဲ့တရားဆိုတော့ culture မတူဘူးပေါ့အဲကြောင့်အေး culture ကို one set ဖြစ်အောင်ပေါ့သူတို့ culture ကိုနားလည်အောင်ကို culture ကိုသူတို့နားလည်အောင်ဆိုတော့နံပါတ်1အကြီးခဲ့တော့ဖြစ်ခဲ့တယ်လို့ထင်တာဟုတ်အကြီးခဲ့ဆုံးပဲခက်ခက်ဆုံးโอเคဟုတ်မိစရာမိကိုမရှိတော့ဘူးဆိုတော့မိစရာမိကိုများရှိကြလားမသိ participant တွေကလေဟုတ်မရှိတော့တော့ထင်ပါတယ်ညီမဟုတ်ဟုတ်ကဲ့ဟုတ်ကဲ့အာမရှိတော့ဘူးဆိုလို့ရှိရင်အရင်ဦးဆုံးအာကျွန်မကပေါ့နော်ကျွန်မတို့ဒီရဲ့ Miss Archipelago ကိုစားပေါ့နော်ကျွန်မက Miss Tomo Aki ကိုအာ new shake ပေးပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ပြောလို့ရှိရင်ကျမတို့ရဲ့ဒီ Miss Archipelago ကိုလာရောက် join ပြီးကြားတဲ့ဒီအနေနဲ့ရဲ့ရဲ့ဝင်က participant တယောက်တစ်ယောက်ကိုကျမတို့အပွဲကူစားကျမကအရင်ဆုံးကျေးဇူးတင်ပါတယ်ပေါ့နော်ပြီးတော့ select ပြောတယ်ကျမတို့အပွဲကဘယ်လိုမျိုးဘယ်လိုပုံစံမျိုးတွေနဲ့ sharing လုပ်ပြီးမှဆိုတော့လဲ select ဖောက်ကြည့်ပေးကြပါဦးလို့ပြောချင်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်